Good morning to Scarlett and Joy. Mama, phone with the baby, Kamya. Mingala, Kamya. Okay. Today, Mama, so Mama, Nani, Ma, phone with the baby, don't watch it. Try like and share it. Love it, touch our Kamya. We learn and like and share it, touch our Kamya. Change your life, Mingala, Kamya. Change your life, so that come by share it. Okay. Share it, touch our Mama, Nani, Ma, the same phone with the baby, my baby, Ma, or today, Mama.ผมไปยาจีนด้วยอาลงแล้วก็เชลีเมียนาลีเลวิทาจาวาเขมียาเปียวเมลูวัตุมาลีปาเปียวมาลีเปียวเปียมาสองนี่เลยเนาะอีพิวเจสุมีอะไรจะมาเลยเขมียาจะมาเลยอีพิวเองฮิงโซเล่มิงลาวาเขมียานี่เลยฮิงโซเล่มิงลาวาเก๋มองอันปีเดียผมปีเดียวมิงลาวามองเนี่ยมิงลาวาไม่เดี๋ยวอะไรจะกว่ามีเลยเชื่อได้พี่ๆเดี๋ยวมาเลยจิตุมยาจิตุมาเลยเดี๋ยวมาเลยเชื่อไม่ได้เนาะกรุณีมาตัวพี่มาเชื่อไม่บ้าเดี๋ยวมาเลยเชื่อไม่ได้กรุณีเนี่ยมองงานนี่ผมไปดีเลยพี่เมย์เนาะพี่ว่ามองงานมองงานนี่มันจะเส้นเนาะจีนงชดดาสวานเนี่ยที่เนี่ยมามาโปรตีนเลยเลยยังชาบีตัวเมย์กันยาดีมาเนาะน้องมาพิพิเนี่ยเว้ยต้องเสียกันเนาะดิสก้าว้าลาวี่อ่ะมีเลยจิตุมยาจิตุมาเลยเดี๋ยวมาเลยไลค์กันเชื่อไม่ได้เลยเลยไปทานเนาะตายเลยเอาไม่มาสิเลยเจ้าสุนัขที่มาเลยดีดีเคนซูฮีดีดีเคนซูฮีเชื่อมาบ่เดียวเนาะดีดีทุกคนเราเจอเนี่ยเชื่อมาบ่เดียวเนาะเดี๋ยวนี้เชื่อไม่ได้เนาะผมมีการเกี่ยวยาบุหรี่สูรนานาที่มาเลยเกี่ยวปีมาวันขมยาคุรุก้าแล้วสองปีเกี่ยวปีอะไรแล้วก็ปีอะไรมาบุหรี่เนาะกระซานี่อะมาบุหรี่เกี่ยวปีอะไรเนาะมาวันปีมามาวันมาวันนี่ผมมีดีปีมานั่นเลยมิงลาวันขมยานั่นเลยนั่นไม่เข้าวิลาบีเนาะMay you send Mingla Wa Mao and Mingla Wa Mai. Teddy, yala, teddy. How to Mao Mao is wrong. Be my name, Mao Li, Sang Nam. Mao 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 เนาะเงยดีเราสรมองบ่จี้ว่าเองเนาะกูอีบ่ชิดาตาอีเจตุมยายจิมาเลยเค้าเนี่ยเนาะเตยกูกูมิงลาวาญีโอเคมิงลาวาเค้าเนี่ยโอเคจนเราอะคูပြောได้เลยเนาะจี้นี่ในตูรีอาลองไลค์กันแชร์ได้แม้ๆเลยลงไปท่าจ้าว่าเค้าเนี่ยมองพี่อยู่เมนเนาะเด้ฟงพี่โอเคเปียพี่เมพี่เมเนาะมองก็เลยฟงพี่เลยพี่เมทีนี้ญามาเวเรตูรีอาลองกูอ่ะจนเราทีนี้ญามาจ้ะတော့นะดิมาสกินแคร์เลดี้ป่ะเนาะสกินแคร์เลดี้กู30ยาไกนูดิสคาวน์เนี่ยยาวไปตัวมาล่ะครับ30ยาไกนูดิสคาวน์มาเอ้ยเนาะมาโปรดักต์เลดี้กูยาวชะไปตัวมาဖြစ်ไปครับสกินแคร์เลดี้โอเคไลค์กันแชร์เลยเมียๆเลยลูกถ้าอบะลูกขอเอ๊ะๆญีเลญีเลขึ้นหน่อยเนาะแชร์ไปแชร์ไปญีเลเนาะเมียๆแชร์ไปโอเคล่ะโอเค 1K มิงลามาครับดูล่ะกว่าเอ๊ะเกมองชิงเยอะตัวดีกว่าเนาะဟုတ်တယ်เนาะဟုတ်တယ်ဟာဆင်ပြေစရာလေเนาะโอเคပါโอเคအားပေးနေတဲ့အတွက်ကျေးဇူးများတင်ပါတယ်ညီမလေးချောစုရေเนาะ like and share လေးများများလေး share ပေးထားပါခင်ဗျာဟာဆင်မသွားကြနဲ့ဒီเนาะမောင်နဲ့စကားပြောခြင်းနဲ့ဆိုရင်ဆင်မသွားကြနဲ့เชิง900ปีมองว่าพุ่งไป1000ปีมั้ยเปียเนาะเชิง900ปีมองว่าพุ่งไป1000ปีมั้ยเหมียวๆนี่แชร์ไปท่าบาครับเนาะโอเคเหมียวๆนี่แชร์ไปท่าบาครับพี่มองมีจินดีดิเนาะมีจินดีเลยสรอกอกูจี้นี่ในตัวนี้แหละมายาจ้าลีนี่แหละป่าเลยมิงกลีนี่แหละป่าดิไอ้เท่มาวัชั่นนี่ปอกแต่ตัวนี้สิล่ะพี่รอโหอเมซัดดีถั่วแต่ตัวนี้สิล่ะพี่รออสีเปลี่ยนในตัวนี้อะตายถอดแต่ตัวนี้ဒါအကုန်လုံးကြည့်ရတဲ့မှာပါနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ညပါဆိုရင်ဝတ်ချံရှိတဲ့သူတွေရောအစီပြန်တဲ့သူတွေရောအသားရေချောက်တဲ့သူတွေရောအဲ့လိုလူတွေအတွက်ကိုကျွန်တော်ဒီနေ့ညမှာမောင်နဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာနော် like and share လေးများများလေးလုပ်ပေးထားကြပါရှင်း900ပြည့်တယ်ဆိုရင်တော့ဖုံးပေ1000မောင်ကပေးမှာပါခင်ဗျာဟိုနောက်ကျရင်တော့ airplane မှုတင်လာမှရတော့မယ်မတိဖုံးစိအမြဲအားပေးနေတယ်ကျေးဇူးများတင်ပါတယ်ຫນွေလေးကျေးဇူးပါခင်ဗျာကဲ
မောင်ကလက်ဆောင်ပေးနေပြီနော်ရှင်900ပြည့်ရင်ဖုံးပေ1000ပေးပါမယ်ခင်ဗျာနော်ရှင်900ပြည့်ရင်ဖုံးပေ1000စပြောမှာပေးပါမယ်များများလေးရှင်းပေးထားပါခင်ဗျာမိုးမြင့်သူမင်္ဂလာပါမိုးမြင့်သူရေနော်မင်္ဂလာပါမိုးမြင့်သူခင်ဗျာကဲโอเคအဲ့တော့ရှင်းဘယ်လောက်ရှိသွားပြီလဲအခုကရှင်း200ကျော်ဆိုတော့နောက်ထပ်ရှင်း300ပဲကျန်တော့တယ်နော်များများလေးရှင်းပေးထားပါခင်ဗျာရှင်း900တော့တိတ်မများဘူးတယောက်ချင်းနဲ့အဲ group 10ခုဆိုရင်ဟမ်ရှင်း10ခုပေါ်တယ်အဲ့ဒါဆိုရင်ရှင်း900ပြည့်အောင်များများရှင်းပေးပါခင်ဗျာနော်များများရှင်းရင်မြင်မြင်ရမယ်ခင်ဗျာဖုံးပေးတယ်မြင်မြင်ရမယ်နော်မောင်ကပြီးမှာပါမောင်ပြီးတဲ့ဖုံးပေးကိုလိုချင်နေဆိုရင်ရှင်းပေးပါခင်ဗျာတိတ်တိတ်သူကအားပေးနေတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာကျေးဇူးများကြီးတင်ပါတယ်ဟာရှဲတွေမပေါ်ဘူးเนาะတိတ်တိတ်သူဒီမှာလေးရှဲမပေါ်ဘူးမြန်မြန်ရှင်းပေးအားပေးနေတဲ့မောင်လေးရေကျေးဇူးများကြီးတင်ပါတယ်ရွှေလက်မင်းကျေးဇူးပါခင်ဗျာမောင်မပါပဲပြောกว่าမရတော့ဘူးกว่าမောင်ကတမောင်မောင်ဖြစ်နေပြီမောင်မပါပဲဆိုရင်မောင်ကမပြောတတ်ဘူးမာရဲ့ချစ်စီရဲ့တန်ဖိုးမင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါခင်ဗျာเนาะတင်းပြေဆုံးဦးမင်္ဂလာပါမောင်ကြီးမင်္ဂလာပါမကြီးမြန်မြန်ရှင်းပေးထားပါမเนาะမောင်အားကိုးတယ်တော့ဒီနေ့ရโอเคအဲ့ဒါဆိုရင်ကျွန်တော်ဖုံးပေလေးမဖောက်ခင်မှာကျွန်တော်ပထမဆုံးအနေနဲ့ဝက်ချံပေါက်တဲ့သူတွေအတွက်ကိုကျွန်တော်ပြောပြခြင်းနေပေါ့နော်ဝက်ချံပေါက်တဲ့သူတွေအတွက်ကိုယောက်ျားလေးရောမိန်းကလေးရောနော်ဝက်ချံပေါက်တဲ့သူတွေအတွက်ကိုကျွန်တော်ပြောပြခြင်းပါတယ်ခင်ဗျာနော်ဝက်ချံပေါက်တဲ့သူတွေဆိုရင်ကျွန်တော်တို့ TVD လေးနဲ့လောက်တာရဲ့ဒီမှာမောင်ကနေထုတ်တာရဲ့ဒီမျက်နှာတစ်လေးကိုသုံးပြီးပါခင်ဗျာနော်မောင်ကထုတ်တာရဲ့မျက်နှာတစ်လေးဖောက်ပြပေးမယ်နော်ဖောက်ရနော်ဖောက်ပါဖောက်ရပြီမေနော်ကဲဘယ်နိုင်ငံထုတ်လဲဆိုတော့ကျွန်တော်တို့ဒီဟာဒီမောင်ကထုတ်တရတဲ့ပစ္စည်းအားလုံးကဂျပန်နည်းပညာနဲ့ပေါ့နော်ဂျပန်နည်းပညာနဲ့ထုတ်လုပ်တာဖြစ်ပါတယ်ထိုင်းနိုင်ငံမှာဆက်ယုံနေပြောမှာနော်ဆက်ယုံကတော့ထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာပါခင်ဗျနော်ပေါင်နဲ့ပေါင်ပစ္စည်းရတော့ဂျပန်အဲဒါဂျပန်နိုင်ငံကရရှိတဲ့ပစ္စည်းတွေနဲ့ကျွန်တော်တို့ထုတ်လုပ်တာဖြစ်ပါတယ်နော်တဘာဝတက်ဥတက်ဖူတွေနဲ့ထုတ်လုပ်ထားတာပါခင်ဗျာနော်တဘာဝအော်ဂဲနစ်စစ်စစ်တက်ဥတက်ဖူတွေနဲ့ဂျပန်နည်းပညာနဲ့နော်ထိုင်းနိုင်ငံမှာထုတ်လုပ်ထားတာဖြစ်ပါတယ်ခင်ဗျာညီခင်ဗျာအာမဲလီမတက်ဘူးကျွန်တော်ဒီမှာများများလေးမှန်းကြပါခင်ဗျာနော်အဲ့မှာမဲလီတက်ရင်တော့ပြောပြပါဦးခင်ဗျာကဲဒီမှာအလွယ်ဆုံးပြောရရင်တော့ဒီမှာအစိမ်းရောင်ဘူးလေးကိုနော်ဖီရှင်ဖောင်းလေးဒီအစိမ်းရောင်မျက်နှာတစ်ဘူးလေးကကြတော့ QVD နဲ့လုပ်ထားတာပါခင်ဗျာနော်မျက်နှာမှာအစီဘူးလေးတို့အဲစားဝတ်ချံလေးတို့ဝတ်ချံလေးတွေတို့ရှိတယ်ဆိုရင်တော့ဒီမျက်နှာတစ်လေးနဲ့သုံးပေးပါခင်ဗျာနော်ဒီမျက်နှာတစ်လေးမှာဆိုရင်ကျွန်တော်တရားဂရမ်ပါရဲ့ဒီမျက်နှာတစ်ကကြတော့ဟိုကျွန်တော်ပုံမှန်ဆိုရင်တော့ဒါပုံမှန်ဈေးရှိတယ်ဒီနေ့ညမှာဆိုရင်ကျွန်တော်ဒီနေ့ညမှာဝယ်မယ်ဆိုရင်နော်မောင်မန်းကြီး30ရာခိုင်နှုန်းရှော့ပေးထားပါတယ်ခင်ဗျာနော်ဒါဝက်ချံထွက်တဲ့သူတွေပေါ့နော်ဝက်ချံရှိတဲ့သူတွေနောက်ကြတော့အစီဘူးလေးတွေလို့နော်စားဝက်ချံလေးတွေလို့ရှိတယ်ဆိုရင်ကျွန်တော်ဒီမျက်နှာတစ်လေးကိုသုံးပေးရမှာဖြစ်ပါတယ်မောင်ကားတွေထုတ်တာရဲ့ဒါ facial cleanser လေး facial foam လေးပေါ့နော်ဒါလေးကိုသုံးပေးရမှာဖြစ်ပါတယ်ဒီမျက်နှာတစ်လေးပါခင်ဗျာဝယ်ထုံးက essence လေးပြပေးပါ essence လေးပြပေးပါလားဟုတ်ကဲ့ပါခင်ဗျာပြပေးမယ်နော် essence လေးကဒီမှာပါessence လေးက oh sorry ဒီ essence လေးကဒီမှာเนาะ essence လေးကဒီမှာ variety နဲ့လောက်ထားတာပါခင်ဗျာဒီမှာ essence က essence လေးကတော်တော်လေးတကောင်းတယ်သူကကျတော့ yoyo essence မဟုတ်ပဲနေ water essence ပေါ့เนาะ water essence ဖြစ်တဲ့အတွက်ကြောင့်မလို့ essence တက်လေရတယ်နောက်ကျတော့မျက်နှာမှာလိုအပ်နေတဲ့ရေဓာတ်တွေလည်းဖြစ်ပြီးတဲ့အတွက်ဒီမှာ essence လေးပါခင်ဗျာ essence ရဲ့ဈေးနှုန်းလေးကဘယ်လောက်လဲဆိုတော့ကျွန်တော်တို့ပုံမှန်ရောင်းသိဆိုရင်ဒီနေ့အဲပုံမှန်ရောင်းသိဆိုရင် 4,900 ရှိတယ်ဒီနေ့ညမှာဝယ်မယ်ဆိုရင် 30 ရာခိုင်နှုန်းလျှော့ပေးထားပါတယ်ခင်ဗျာ3,400 ချက်နေရပါမယ်။ဒီညမှာကျွန်တော်တို့မောင်ငါထုတ်ထားတဲ့မောင် product လေးတွေမောင် skin care လေးတွေကိုဝယ်မယ်ဆိုရင်အဲဒလီအဲရန်ကုန်ဆိုရင်တော့အိမ်ရောက်ဝေချေရပါတယ်။နေရီဆိုရင်တော့နော်ကာကိတ်ကနေတင်ပေးပါတယ်ခင်ဗျာ။ဂိတ်ချက်ကတော့ပေးရမလို့ပါဘူး။တန်စာကလေးတွေတော့အိမ်ဘက်ကနေတစ်ချက်ရှင်းပြရမှာဖြစ်ပါတယ်ခင်ဗျာ။နော်။ဒါလေးကတော့မောင် water essence လေးပဲဖြစ်ပါတယ်။ berry D နဲ့ထုတ်လုပ်ထားဖြစ်ပါတယ်ခင်ဗျာ။ပန်းရဘူးလေးနော်။အစံကကြတော့ကျွန်တော်တို့မျက်နာမှာပေါ့နော်ဥမာတချို့တွေဆိုရင်အသားရည်၆တာရှိတယ်အသားရည်အေးဟိုအစီပြန်တာရှိတယ်အသားရည်တွေတချို့ဆိုရင်ဒီဒီဆောင်ပတ်နေရာလေးတွေမှာဆိုရင်အဆိုးပေါ့နော်အဆိုးတက်ပြန်တယ်တချို့တွေဆိုဒီနေရာတွေမှာဆိုရင်၆နေရာမျိုးရှိတယ်ပေါ့နော်ရှိရဆိုတာသူများတယ်မဟုတ်ဘူးကိုယ်တိုင်ကလည်းဖြစ်တတ်တယ်နော်ဒီအဲ့လိုမျိုးဖြစ်တတ်တဲ့အခါမှာဆိုရင်ဒီဒီဆောင်ပတ်တွေမှာဆိုဒီနေရာတွေပေါ့နော်ဒီနားလေးတွေမှာစုံနေရာ
သူကစိုးနေရဆိုတာလေချွေးလည်းမဟုတ်ဘူးအစီလူလိုပါလို့လည်းအဲ့လိုမျိုးပေါ့နော်အစိုးပြန်ပြန်မျက်နှာမှာအဲ့ဒါတွေကိုဒီ essence လေး water essence လေးကိုလိမ့်မယ်ဆိုရင်ဒီ water essence လေးကခြားတော့မျက်နှာမှာအဆိုဓာတ်လိုရေဓာတ်လိုနေတဲ့နေရာကိုရေဓာတ်ဖြစ်ပြီးတယ်နောက်ကျတော့ရေဓာတ်များနေတဲ့နေရာကိုဆိုရင်အဲညှိပြရပေါ့နော်ဒီမျက်နှာတစ်ခုလုံးကိုတက်သားရင်ညှိသွားအောင်ရေဓာတ်အဲပြန်မြပေါ့နော်တမျက်နှာလုံးပြန်မြဖြစ်သွားအောင်ညှိပြီးတယ် water essence လေးပဲဖြစ်ပါတယ်ခင်ဗျာသူကတော့ berry ကြီးအဲ berry ကြီးလေးနဲ့လောက်တာဖြစ်ပါတယ်ခင်ဗျာเนาะကျွန်တော်ဖွင့်ပြပေးမယ်เนาะဒါ water essence ဈေးနှုန်းလေးကတော့ပုံမှန်ရောင်းလေးက4900ပါခင်ဗျာဒီညမှာဝယ်မယ်ဆိုရင် 34300 ချက်နေရပါမယ် share ဘယ်လောက်ရှိသွားပြီခင်ဗျာမများလေး share ပေးသားเนาะဒီမှာ1500ပြည့်တော့မင်းဟေးဟေးဟေး1500ပြည့်တော့မင်းเนาะကဲဒီမှာကဲကျွန်တော်လိမ့်မိလိုက်ပြီเนาะဒီမှာအသားရည်လေးဆိုသွားတာပေါ့เนาะအသားရည်လေးဆိုသွားရဲဆိုရင်ကျွန်တော်တို့ဘာဒီအေဟိုကာကွယ်ပြီးသားဖြစ်သွားလဲဆိုတော့အသားရည်ဆိုသွားရဲဆိုရင်အမဲဆက်တွေမရှိတော့ဘူးနောက်ကြတော့ဟိုတင်းတိတ်ကဆာမပေါက်တော့ဘူးเนาะအင်းဥမာတင်းစိတ်တွေချစ်တတ်တဲ့သူတွေဆိုရင်တင်းတိတ်တွေထွက်တယ်ဆိုတာအသားရည်၆လုံးကိုတင်းတိတ်တွေထွက်တာပေါ့เนาะဒီမှာ water essence ကိုလိမ့်လိုက်ပြီဆိုရင်ဆူဆူလေးနဲ့ဆူဆူပြန်ပြောင်းတင်းတင်းလေးပေါ့နော်တင်းတင်းလေးနဲ့ဖြစ်သွားမယ်ဂလိုးသွားပါပေါ့နော်သူကအဲဂလိုးသွားပါဂလိုးပြီးတော့ကျတော့ပြန်ပြောင်းတင်းတင်းလေးကြီးကြီးလေးဖြစ်သွားပါနော်အသားရည်လေးကြီးကြီးသွားပါပေါ့တော့အဲနေရောင်လေးသွားပြီဆိုရင်လေကျွန်တော်နေရောင်ကြီးရမျက်နှာကိုတိုက်ရိုက်ကြားရောက်တော့ပေါ့နော်ဒါကတော့ water essence လေးပါခင်ဗျာ berry ကြီးနဲ့တို့ပါ water essence လေးပုံမှန်ရောင်းစီက4000နဲ့9000မှာဒီနေ့ညမှာဝယ်မယ်ဆိုရင်မောင်က3400ချက်နဲ့ရောင်းပေးနေပါလေနော်မောင်ကိုချီရင် water essence လေးတွေလည်းဝယ်တယ်နော်โอเคဒါ water essence เนาะ hey hey မောင်နဲ့ดูกะมั้ยกะมั้ยกะมั้ยโอเค water essence นี่เราပြောပြမယ်เจ้าอย่างဒါဈာပြတ်ပြုံမှာကျောင်းညာဝင်သွားတာဈာပြတ်မေးလိုက်လို့ပြောလိုက်ရတာเนาะအဓိကဝက်ချန်သမားတွေကိုကျွန်တော်ပြောပြချင်တာဟာဝက်ချန်ဒီပောက်တယ်ဆိုရင်ဝက်ချန်ဒီပောက်တတ်တယ်နောက်ကျတော့ဝက်ချန်ဒီအဲတချို့ဆိုရင်ဒါဝက်ချန်တော့ရှိတယ်အစီတွေမပြန်ဘူးအသားရည်လည်းမချောက်ဘူးဝက်ချန်ဒီပောက်တတ်တယ်တချို့တွေကနှစ်ခုလိတ်ဒီမှာရောဥမာဆိုရင်လေအဲတချို့တွေဆိုရင်တချို့တွေမပြောပါဘူးကိုကိုကိုပြောပါမယ်ကိုကိုကိုလေဒါဝက်ချန်အရင်ပောက်တတ်တဲ့မျက်နှာထဲမှာပါရဲ့ဟိုမှာပွဲတက်ရတော့မယ်လို့ခီးထွက်ရတော့မယ်ဆိုရင်အဲမှာဝက်ချန်ကြီးကဘယ်ဒီမှာထွက်လဲဆိုတော့လေတခြားဘယ်နေရာမှာမထွက်ဘူးဒီနှာခေါင်းထည့်ကြည့်ဝယ်လာထွက်တယ်အရန်တော့သာထွက်တာပဲနှကောင်းတိတ်ကြီးလို့နောက်ကျတော့ပါမုံမို့ဒီမှာလေပမိုးထိတ်ဒီမှာလာပြောမှလေဝက်ချန်တွေကပါပေါက်လာအဲ့ဒီဝက်ချန်ပေါက်လာပြီဆိုရင်ကိုကဘာဖြစ်လဲဆိုတော့လေအဲအဲဝက်ချန်တွေကြီးအသေးရပြောမှလက်ပြီးနဲ့စိတ်ကပေါ့နော်လက်ပြီးနဲ့ညှိလိုက်တော့ကျတော့အဲအဲ့ဒီနေရာတွေမှာအမာယူတွေထင်တတ်တယ်အဲ့လိုမျိုးပေါ့နော်ဝက်ချန်ပေါက်တာနဲ့အမာယူတွေမဖြစ်အောင်ပထမဆုံးအနေနဲ့ဒီမှာဝက်ချန်ကိုဝက်ချန်တို့အစီဘူးလို့တတပြောက်ခြင်းစီတယ်ဒီမှာမောင်ကထုတ်ထားတယ်ကီဝီလေးနဲ့လောက်ထားတယ်ဖီရှယ်အကောင့်လေးကိုတုံးပေးပါခင်ဗျာเนาะနည်းနည်းသိသေးလေးကိုတုံးပေးပါသူကကြတော့ဈေးနှုန်းလေးကဘယ်လောက်လဲဆိုတော့ဒီကောင်လေးကကြတော့18,500ဝဒီနေ့ညမှာဝယ်မယ်ဆိုရင်12,950နဲ့ရပါမယ်ခင်ဗျာ12,950ပါဒါလေးက12,950ညနာလေးသိပြီးသွားရင်ဆိုရင်ဘာတော့အောင်မလဲဆိုတော့ကျွန်တော်ညနာလေးပြမယ်เนาะတူနာလေးလိမ့်ပြရမယ်เนาะတူနာအဆန့်လေးကိုလိမ့်ပြရမယ်နော်အဆက်လိုက်လေးတွေဥမာကိုသုံးတဲ့အဲ product ကိုကျွန်တော်ကိုသုံးတဲ့ skin care ကိုတစ်မျိုးစီခွဲပြောမှမသုံးဘဲနဲ့အဆက်လိုက်လေးတွေသုံးရင်ပို့ပြောမှထိရောက်ပါတယ်အမ်ထိရောက်မှုလည်းပို့ပြောမှမြန်ဆန်ပါတယ်ခင်ဗျာနော်အစီပြန်ရောရမှာအစီပြန်ရင်တော့အစီပြန်ရနေဆိုရင်ကျွန်တော်တို့ဒါပြောပြပြီးမယ်အစီပြန်နေဆိုရင်ဒါလေးနော်အစီပြန်နေဆိုရင်မျက်နှာသစ်လေးပဲကွာသွားမယ်မျက်နှာသစ်လေးကိုတော့ဒီမျက်နှာသစ်လေးသုံးမယ်သူကရင်ကြီးမျက်နှာသစ်လေးရင်ကြီးကကြတော့ဒါဂျပန်နိုင်ငံပင်လေအောက်ကရှားပါအာရေကြီးပင်ကလေးနော်စိတ်ပတ်ဝင်တဲ့ဒီရေကြီးကနေရရှိထားတဲ့အဲကျွန်တော်တို့သဘာဝစစ်စစ်ကိုကျွန်တော်ထုတ်လုပ်ထားဖြစ်ပါတယ်ရေကြီးပင်ကနေရရှိထားတဲ့နော်အာဒါပေါ့နော်ဓာတ်တွေနေပေါ့နော်ကျွန်တော်အစီအိုထိန်းထားတဲ့တဲ့ပေါ့နော်အစီမပြတ်အောင်ကောက်ွယ်ပေးနေဒီမျက်နှာသစ်လေးကိုသုံးပေးပါခင်ဗျာနော်ဒီမျက်နှာသစ်လေးလည်းအတူတူပါပဲဈေးနှုန်းလေးက18,500ဒီနေ့ညမှာဝယ်မယ်ဆိုရင်300ကျိုင်းတော့ discount 12,950နဲ့ရပါမယ်ခင်ဗျာဒါအစီပြတ်တဲ့သူတွေအတွက်ဆိုရင်ဒီမျက်နှာသစ်လေးကိုသုံးပေးပါလာလေးညာရစီရန်လေးကြားပေးပါโอเคဒီမှာစီရန်ကဒီမှာပါခင်ဗျာเนาะစီရန်လေးကတော့အရင်ကောင်းတယ်စီရန်ကကျတော့သူကဘာဖြစ်လဲဆိုတော့ဒီကတော့အဆန့်လေးလိမ့်ပြီးတော့စီရန်လေးလိမ့်မယ်ဆိုရင်စီရန်ကကျတော့နှစ်ဆပူပြောမှကြည်လင်တာပေါ့เนาะမျက်နှာကိုပူပြောမှနှစ်ဆကြည်လင်ပူတာဂလိုးတွေရပေါ့เนาะအဲကိုကလေစကင်ကဲလုံးမထားဘူးဆိုရင်လူကြားလေးသွားမယ်ဆိုရင်ကိုရဲ့မျက်နှာကနေမှိုင်းမှိုင်းမှိုင်းပြောမှလေနေမဲနေတာပေါ့เนาะ
အစကင်ကလေးလိုက်ပြီဆိုရင်မျက်နှာလေးကလင်းထွက်လာပြီးမှကြည်ပြောကလေးနေရစီလိုက်တော့ဘူးယူမယ်အေးဒီလေးလေခင်လေးခင်လေးကစီကလည်းဘူးထူမယ်โอเคချက်ပေါက်လာပြီပါမရဲ့ချက်ပေါက်လေးလာပြီပါခင်ဗျာကျွန်တော်ကောမန့်လေးမှာလေးလေးချပေးထားတယ်မရဲ့ချက်ပေါက်လေးလာပြီပါเนาะစီရန်လေးကဒီမှာစီရန်လေးကိုဒီလိုလင်းဩအေးညာစီရန်လေးကအဲဒီမှာဟုတ်လားလိုင်းမော်ကိုစစ်ဆိုင်တော့ဟာ900ကျီ1000ပဲပေါ့ပဲခင်ဗျာစင်းသွားတဲ့လူမရဘူးရှင်းထားတဲ့လူရမယ်เนาะရှင်းမထားရမရဘူးเนาะဥပမာဒီမှာကြည့်လိုက်เนาะဒီဘက်ကဆိုရင်ပြောင်ပြောင်တင်းတင်းလေးနဲ့ကြည်နေရပါတော့เนาะဒီဘက်ဆိုရင်လိမ်မထားရတဲ့ကြောင့်လည်းမကြည့်ဘူးအဲ့လိုမျိုးပေါ့เนาะဟိုဒါကတော့ကျွန်တော်တို့နှုတ်ဒီဟာကတော့အစိုးတက်တည်လေးပြည်ပြည်တယ်မျက်နှာမှာလိုအပ်နေတဲ့ရည်တက်တည်အစိုးတက်တည်လေးဖြစ်ပြီးပါတယ်ပြောကြတော့အသားကြီး6တက်တဲ့လူတွေဆိုရင်လည်းဒီစီရန်လေးလည်းရောပြောမှလိမ်ပြီးပါခင်ဗျာเนาะကဲโอเคလိုက်ကရှယ်လေးလောက်ထားတဲ့လူလေးကိုကျွန်တော်မဲပေါက်ပေးမယ်ပေါ့เนาะစီရယ်လေးယူသွားတယ်ဒီမှာလေးတော့ကျွန်တော်ကွန်မန့်လေးပါလေးပြန်ရတယ်စီရယ်လေးယူလေโอเคလာလာကျွန်တော်လိုက်ထားတယ်လာဝင်းလိုက်စီရယ်လေးကကျတော့ဈေးနှုန်းလေးပြောပြပေးမယ်เนาะအဲကျွန်တော်ဒီစီရယ်လေးကဆိုရင်ဘယ်လောက်လဲဆိုတော့စီရယ်ကကျတော့3000ခွဲအမှမဒီ white စီရယ်လေးเนาะဟုတ်တယ်เนาะ3000ခွဲကိုဒီနေ့ညမှာဝယ်မယ်ဆိုရင် 2400 နေရမှာเนาะအရန်တန်တာပဲเนาะအရန်တန်တဲ့ဈေးနှုန်းနေရောင်းပေးနေရတော့မောင်က30ရာခိုင်နှုန်း discount တော့ချပေးထားတာเนาะစီရန်လေးပါခင်ဗျာเนาะသူကစီရန်ကကျတော့အရန်ကောင်းတယ်เนาะဒီနေ့ပြည့်ပဲရမယ်ဒီနေ့ပြည့်24နာရီပြည့်သွားတယ်ဒါဝင်နေဆိုရင်ပိတ်ပြီး30ရာခိုင်နှုန်း discount မပေးတော့ဘူးမူရင်းစင်းနေပဲဝယ်ရတော့မှာဒါပေမဲ့လေမောင်ကမနေနိုင်ဘူးအမြဲတမ်း discount တွေအမြဲတမ်းချက်ချပေးရမတန်ပါဆန်းလို့เนาะအဲ့လိုအမြဲတမ်းနေချက်ချပေးတယ် kickway တွေလည်းမြဲပေးတယ်ဒါမောင်ရဲ့ print တွေကိုအဲမောင်ကဒီမှာတစ်စိတ်မြစ်တာရအမြဲတုံ့ပြန်တာပေါ့เนาะတင်းတင်းသေးရစီရန်လေးကရမ်းသုံးလို့ကောင်းတယ်။အော်ကျေးဇူးအများကြီးတင်ပါတယ်မောင်ဖန်လေးပေါ့เนาะကဲဘယ်လောက်လဲရှင်။မောင်လေးရလားမောင်စီရန်လေးရလားမောင်ကမောင်စီရန်လေးကကျတော့3000ခွဲကိုဒီနေ့ညမှာဝယ်မယ်ဆိုရင် 2400 နေရပါမယ်ခင်ဗျာเนาะသူကကျတော့30မီလီတာပါတာ30မီလီတာပါတာပေါ့เนาะအများကြီးသုံးလို့ရတယ်ပြရတဲ့ဈေးနဲ့လုံးဝတန်တယ်ကွာเนาะမတန်ဘူးဆိုရင်လားအဝါပေးလို့ပြောတာเนาะတကယ်ပြောတာတကယ်ပြောပေးရတဲ့ဈေးနဲ့လည်းတန်နေနောက်ကြတော့ဟိုဥမာပေါ့နော်အဲဘတ်ဂျက်ချီဝတာခြင်းနေသူတွေဆိုရင်လည်းဒါဘတ်ဂျက်နေနေဆိုရင်လည်းဒါတင်းတင်းနဲ့ဘတ်ဂျက်လေးကိုသုံးလို့ရတယ်ပေါ့နော်ဒီအရောင်းနဲ့ကျွန်တော်တို့ဒါမောင်ကင်ကဲတွေအားဆိုရင်အများကြီးလည်းကျွန်တော်တို့ဟိုတင်မထားဘူးအများကြီးလည်းဘာမှလည်းလုံတာပေါ့နော်ပုံမှန်ဈေးလေးနဲ့ကျွန်တော်ကအားလုံးကိုရောင်းချပေးတဲ့အပြင်ဒီနေ့ညမှာဆိုရင်30ရာခိုင်နှုန်း discount ကချပေးထားတယ်ပေါ့နော်ကဲတူနာလေးတူနာလေးလည်းလိမ့်ပြရရနော်တူနာကကျတော့ကျွန်တော်လေမျက်နှာလေးကိုတစ်ပြီးသွားပြီဆိုရင်ဥပမာမျက်နှာတစ်လေးနဲ့တစ်ပြီးသွားပြီအဲကလင်းစင်းမိုင်းကအရင်အဓိကကြရနော်မျက်နှာတစ်ကိုတေချာလေးတစ်ပြီးပါတစ်ပြီးသွားပြီဆိုရင်ကျွန်တော်တူနာဘုံပတ်လေးနဲ့အဲမျက်နှာတစ်ပြီး5မိနစ်ကြာပြီဆိုရင်တူနာဘုံပတ်လေးနဲ့တူနာလေးနဲ့လိမ့်ပြပါခင်ဗျာနော်တူနာကကျတော့ရိုးရိုးတူနာမဟုတ်ပါဘူးအဆန့်တူနာပါခင်ဗျာနော်မောင်ကတူနာအဆန့်လေးပါခင်ဗျာမောင်ရဲ့တူနာအဆန့်လေးကလည်းအရင်သုံးလို့ကောင်းတယ်နော်ဆုံးလိုက်ဆိုရင်ကျွန်တော်ဘာအသားရည်အတွက်လဲကျွန်တော်ဆက်ပြပေးမယ်နော်ဥမာအသားရည်6တဲ့သူတွေဟောဝတ်ချံသမားတွေအတွက်ကိုဆက်ပြပေးမယ်နော်ဝတ်ချံတွေအတွက်ဆိုရင်ဒီမှာမျက်နှာသစ်လေးအစင်းရောင်မျက်နှာသစ်လေးပါမယ်နောက်ကျတော့တူနာလေးပါမယ်ပြီးရင် SN လေးပါမယ်ဒီ၃မျိုးပေါ့နော်ပြီးရင်စီရယ်လေးပါသုံးနိုင်ပို့ပြောက်ကောင်းတယ်နော်အဲစီရယ်လေးပါပြီးရင်ဝိုင်ချံလေးဆုံးလိုက်ဆုံးလိုက်ဟုတ်တယ်အဆုံးလိုက်ဆက်ပြပေးမယ်တကယ်အဆုံးလိုက်ဆိုရင်ဒါမှဘယ်လောက်မှမရှိဘူးနော်အော်ပစ္စည်းတစ်ခုကိုကျွန်တော်အပြင်မှာဝယ်မယ်ဆိုရင်နော်မိုင်းချာဖရင်လေးပါဘာလဲတူနာလေးကတူနာလေးကဘယ်လောက်လဲဆိုတော့တူနာလေးက2900ဒီနေ့ညမှာဝယ်မယ်ဆိုရင်2300နေရပါမယ်ခင်ဗျာနော်2300ချက်နေရပါမယ်2300ချက်နေရပါမယ်ခင်ဗျာနော်မှုင်းညာပဲပထမဆုံးအနေနဲ့မျက်နှာသစ်ဒီမှာနော်ဝတ်ချက်သမားရဲ့အတွက်ဆိုရင်ပထမဆုံးအနေနဲ့မျက်နှာသစ်လေးနဲ့သိပြီးရင်မျက်နှာသစ်ပြီးသွားပြီဆိုရင်တူနာလေးလိမ့်ပြီးပါတူနာလေးလိမ့်ပြီးအဆက်လေးလိမ့်ပြီးပါအဆက်လေးလိမ့်ပြီးသွားပြီဆိုတော့မိုက်ချောက်ခွင်လေးလေးလိမ့်ပြီးလို့ရရဲ့ပြီးရင်စီရန်လေးလိမ့်ပြီးလို့ရရဲ့နော်ဒီ5မျိုးတစ်ဆက်လေးဆက်ပေးမယ်နော်5မျိုးတစ်ဆက်လေးဆက်ပေးပါမယ်ခင်ဗျာနော် 30% discount ချပေးထားပါရဲ့ဒီနေ့ညမှာဆိုရင်1000ခေါက်တော့ကဲခဏလေးကြည့်1000ခေါက်တော့မယ်ဟေးဟေးဟေးဒါဝတ်ချက်သမားရဲ့အတွက်ကိုကျွန်တော်ဆက်ပြပေးထားတာเนาะအတေးမဖန်နေစိတ်ကောင်းနေဟာကဲโอเคဗျာဆက်လိုက်သေးလေးကျွန်တော်တစ်ချက်ပြပြပေးမယ်เนา
မျက်နှာသစ်လေးပါမယ်မျက်နှာသစ်လေးက12,250တူနာလေးကကျတော့2300တူနာလေးက2300ပြီးရင် essence လေးကကျွန်တော်တို့ water essence လေးက3400ပြီးရင်ဒီ clean လေးကကျတော့serum လေးကကျတော့2400ပေါ့နော်2400practical clean လေးကကျတော့3500အဲအဲ့ငါမျိုးတစ်ဆက်ရင်ဆက်ပြလိုက်မယ်နော်ဝက်ချန်နမိုင်းကလာဝင်းမြိုင်ရတူနာလေးရောစီမေတဲ့ Okay လာဝင်းမြိုင်တူနာလေးရောယူမယ်ကျေးဇူးများကြပါတယ်လာဝင်းမြိုင် Okay ပါကျွန်တော်ကုန်းမလေးမှာလေးလေးချပေးထားတယ်နော်မောင်ရဲ့ messenger လေးလာပေးပါခင်ဗျာနော်ဟိုဘက်မှာလည်းမောင်တယောက်ရှိရယ်နော်အဲ့မှာ messenger လေးဆိုင်ဆောင်နေတယ်မလာရင်တဲ့မောင်ကကိုယ်လိုက်လာခဲ့ပါတယ်ဟုတ်နာဟာဒီမှာဆက်လက်ဆိုအနာကို3600ဆိုကြတယ်ဟုတ်3600ဆို3200ကျော်ကျော်လေးဆော့ဆော့လေးကြတယ်13,600 ကျော်13,200ဆွဆွလေးပဲကြပါလေခင်ဗျာ13,200ဟုတ်နဲ့ဟိုဟာလောက်ပဲကြပါ5,000ပေါ့နော်13,200ပဲကြပါလေခင်ဗျာဒီ9မျိုးတစ်ဆက်မှာ13,200ပဲကြပါလေပုံမှန်ဆိုရင်13,600ကျော်ကြပါလေခင်ဗျာဒါတော့ဝက်ချန်သမားရဲ့တကူဆက်လိုက်လေးဆက်ပေးထားပါပါခင်ဗျာဟုတ်တယ်ဆင်းကြရကြတော့ဥမာတချို့တွေဆိုရင်ဒါသုံးလတည်းမကောက်ဘူးနော်ဒါတလောက်ဟိုဆိုရင်ဘယ်လောက်မှမကြတော့ဘူးပေါ့နော်တလောက်မှာကျွန်တော်ဘယ်လောက်လဲ3000တော့မကြတော့ဘူးเนาะ3000တော့ပဲရှိပါတယ်เนาะတစ်လမှာ3000ဆိုရင်တစ်ရက်မှာ1000လုံးပဲရှိတယ်เนาะမဟုတ်ပါဘူးဟုတ်တယ်ဒီမှာ9မျိုးတစ်ဆက်လေးဆိုရင်13,800ပါခင်ဗျာเนาะဒါဝက်ချန်သမားကြီးကပါဝက်ချန်သမားကြီးကဆိုရင်ဒီလိုဆက်လေးသုံးရေเนาะ13,600တော့ဒီနေ့ကပါဝင်လို့ရှိတယ်တစ်ရက်မှာ1400ပဲကြားရဆက်လေးစရင်တိကျတွက်လာတယ်โอเคเนาะဒါဝက်ချန်သမားကြီးတို့ပါခင်ဗျာဝက်ချန်သမားကြီးတို့ဆက်လိုက်လေးဝင်မယ်ဆိုရင်ဒီမှာအစိမ်းအောင်မျက်နှာသစ်လေး QVD နဲ့လောက်တာရအစိမ်းအောင်မျက်နှာသစ်လေးအစိမ်းအောင်မျက်နှာသစ်လေးပါမယ်နောက်ကျတော့တူနာလေးပေါ့เนาะတူနာလေးပါမယ်ဒါတူနာလေးပါမယ်နောက်ကျတော့အဆန်လေးပါပါမယ်အဆန်လေးပါမယ်စီရန်လေးပါပါမယ်ခင်ဗျာเนาะစီရန်လေးပါမယ်မိုက်ချာလေးပါမယ်ခင်ဗျာမိုက်ချာခရင်လေးပေါ့เนาะ Platinum မိုက်ချာခရင်ပါခင်ဗျာเนาะအရင်တန်တာပဲပြီးရတဲ့ဈေးနဲ့လောကတန်တယ်เนาะตัวจ๋าတော့ကျွန်တော်ဒီနေ့ညပါဝင်မယ်ဆိုရင်3,500ချက်နဲ့ရပါပါခင်ဗျာเนาะပုံမှန်ရောင်းကြီး5,000ကျော်ပါတယ်ကဲဒီ5မျိုးတစ်ဆက်ကိုဒီနေ့ညပါဝင်မယ်ဆိုရင်တော့အထူးသေးနှုန်း300%ဒီစကောက်ပါခင်ဗျာเนาะဝက်ချန်သမားကြီးအတွက်မာလာစင်ကာပူပို့ပေးလားစင်ကာပူပို့ပေးလားဆိုတော့ပို့ပေးပါတယ်ခင်ဗျာเนาะကဲတာဝန်ရလိုက်ပြီကိုကဘယ်လိုမှပို့ပေးရတော့ကိုပို့ရရမယ်ဟုတ်ပြီအဒီလာနာပါတက်ပြီးတော့အဲ့ရမန်လေးဖတ်ပြီးမှရတယ်နော်ဒီမှာမန်လေးရဆိုတာဟုတ်ဟုတ်ကဲ့ကဲโอเคအကျွေးရောင်းနဲ့လာလူကိုပါသိမ့်လိုက်နော်စင်ကာပူပို့ပေးပါတယ်နော်စင်ကာပူလည်းပို့ပေးပါတယ်ဆိုတော့ငွေလေးမိုက်တယ်ကျေးဇူးများကျေးဇူးပါတယ်ဒီစိတ်ကမှမိုင်းချာရရနော်ဟုတ်မိုင်းချာလေးအသား6တဲ့သူတွေတင်းတိတ်ပေါက်တတ်တယ်နော်အသား6ရင်တင်းတိတ်ကြီးလည်းပေါက်တယ်နောက်ကျတော့မဲ6ကြီးလည်းပေါက်တယ်เนาะแม่จောက်ดิแลปอกดิดาอ้ายอยู่6ลาอยู่สุยเนาะปิติเล่ปอกดิแม่จောက်ปอกดิพี่นาวจะบายปิดะอเมเซ็ดดิปิดะดิเนาะไอ้อเมเซ็ดติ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 ลีเนี่ยบัวไปมาโหติติดิปูลาดะตาเนาะไอ้รอเนาะโหอะไรโจติปิญเซ็นท่าบ่เนาะไม่เสียอ่ะเอ้ยหึดิเนาะอกูว่าสลันด้วยดิจี้เปียวมาทูคิวไซต์ติเนี่ยเนาะเอสลันด้วยดิสุยเนาะအာအဲ့တော့ဒီစကားကြီးကြီးပဲနော်ကို့ပြစ်မသွားအောင်လှုပ်ရအောင်မေးနောက်ကျတော့စနိုက်ကြီးအကျော်မခံအောင်အဲ့လိုမျိုးတွေစကင်ကဲနိုင်နိုင်ကဲနိုင်ပါဟုတ်တယ်အဲ့တော့မှကို့မျက်နှာလေးကိုနေ့တိုင်းကြည့်ရှင်ပါအော် SF feature ပေါင်းဘူးကြီးနေတယ်စင်ကူးပါမှာဟုတ်မစက် SF ရဲ့ SF feature ပါ SF တော့ဝတ်ချက်ဝတ်ချန်လားဝတ်ချန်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 အာဝတ်ချန်ကလည်းနေနေတိလေးโอเคတပူယူပဲဆိုရင်ရပါတယ်ခင်ဗျာเนาะမက်ဆေ့ချာလေးရလာပေးပါဒီနေ့ညတညပဲရမယ်တော့အထူးစေးလုံးဒီနေ့ညတညပဲ300ခန့်တို့ discount shop ပေးတာပါခင်ဗျာစိုင်းမိုင်ကကြည့်နေတယ်ကျေးဇူးပါခင်ဗျာကဲဖုံးမိပဲတစ်ဆက်ကူလားတစ်ဆက်ကူလားဘာအတွက်လဲဟိုမှာကိုယ့်ရဲ့မျက်နှာကဝတ်ချန်ပေါက်တယ်လားနောက်ပြီးအစီအစီပြန်လာလားဝတ်ချန်ပေါက်ပါအစီအစီပြန်လာဒါတော့ပါပဲဈေးနှုန်းကတော့13,900ပါခင်ဗျာ။เนาะပုံမှန်ကဆိုရင်13,600ကျော်တယ်။ဒီမှာ9မျိုးတစ်ဆက်5
ငါမျိုးရောက်ရတာလေနောက်တသိန်းကျော်อ่ะ SN ဖြည့်ချပေါင်းကတူတော့လောက်လေခုနကပြောမယ်ဆိုတော့ဖြည့်ချပေါင်းမျက်နှာသိလေးရလားဝက်ချန်တို့ကမျက်နှာသိလေးကကြတော့12,950ပါခင်ဗျာเนาะဒါ300ခန်းတော့ discount ရှော့ပြီးလာပါ12,950ပါတည်တည်လာတယ်เนาะထိုင်းနိုင်ငံကိုလည်းပို့ပြီးလာဆိုတော့ပို့ပြီးပါတယ်စကူပို့ပြီးရဆိုတော့ထိုင်းနိုင်ငံကိုလည်းပို့ပြီးပါခင်ဗျာเนาะကဲโอเคတသားမဲပေါက်ပြီးမယ်တသားမဲပေါက်ပြီးမယ်ဟေးဟေးဟေးတသားမဲပေါက်ပြီးမယ်เนาะโอเคပါခင်ဗျာမိကုတ်တစ်ခုမိမယ်တဲ့เนาะဒီမှာအသားရေ6တဲ့သူတွေအတွက်ကိုကျွန်တော်ပြောပြပေးနေတယ်ဝိုင်းရောင်းပေးမယ်တကျွန်းများဖြစ်ပါတယ်ဝိုင်းရောင်းပေးကိုကောင်းတာပေါ့เนาะအဲအသားရေ6တဲ့သူတွေဆိုရင်မျက်နှာသစ်လေးပဲကြောင်းပေးရမယ်အသားရေ6တဲ့ဆိုရင်ကျွန်တော်ဒီမှာအာစပန်နဲ့မျက်နှာသစ်လေးပေါ့เนาะသူကအနံအရန်ကတော့အဲဘာလဲအနံကအရန်မွေးရပဲတော်တော်မွေးရဲ့အိမ်မှာလေအဲကျွန်တော်တို့ဟုတ်ကြည်လားတော်တော်မွေးရယ်မွေးပြီးတော့သုံးလို့လည်းကောင်းတယ်ဒါအသားကြီး6တဲ့သူလေးအမပြောရမယ်ဆိုရင်အဲသားတို့ဆိုရင်အသားကြီးလည်း6တယ်ဝက်ချန်လည်းထွက်တယ်အဲ့ဒီလိုလေးဆောင်ရတာစီရန်ရှိတာစီရန်ရှိတာပေါ့ဗျာနော်စီရန်လေးရှိပါတယ်ခင်ဗျာတော့မျက်နှာသိဘူးလေတုံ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 ရင်ဗာမျက်နှာသိယူမလဲဗျာနော်စီဗီလာခဲ့ပြီပါဟုတ်တယ်ကျွန်တော်ကောမတ်ဒီမှာလေးလေးချပေးထားတယ်မောင်ရဲ့စီဗီလေးယူလာပေးပါဆီရှင်ပေါင်းကိုစီဗီကနေပြောရမယ်ဒီစီဗီကပြောရမှာလေဟောပင်ထောက်ထားတယ်ကျွန်တော်ကောမန့်လေးမှာလင်းလေးချပေးထားတယ်မောင်ရဲ့ CV လေးကိုလာပေးပါခင်ဗျာနော်စီရန်လေးကတော်တော်သုံးလို့ကောင်းတယ်စီရန်ကကျတော့သူကတူနာလင်းပြီးတော့မှအဲကျွန်တော်တို့ဒါလင်းပြရတာပေါ့နော်သူကစီရန်လေးကိုကျွန်တော်လေဒီသူကမျက်နှာတင်မဟုတ်ပဲနဲ့လေမင်းတဝိုက်ပါလင်းပြရပေါ့နော်လေမင်းတဝိုက်မှာလင်းနေဆိုရင်ကျွန်တော်ဗာပြစ်လဲဆိုတော့အော်အတိုင်းတွေညီရပေါ့နော်အတိုင်းညီရလဲညှိပေးသွားတယ်သူကလေမင်းချင်းအဲလှပြအမညနာအမဟိုညနာကြီးတင်လာပြောမှာလေဘင်းကြီးကကွက်ပြောမှာနော်၆တောက်ပြောမှာဒီဒီလောင်နေတယ်ဆိုရင်အဲညလေဘင်းမှာမဲနေမှာပေါ့နော်ဒီလောင်နေနေရှစ်တက်တယ်အဲ့ဒီအတွက်ကြောင့်လို့သူကလေဘင်းမှာဒီလောင်နေနေမပြောင်းလဲစီရလေးကိုလေဘင်းမှာတစ်ဝိုက်မှာလဲလေးပြီးလို့ရတယ်နော်ညနေသစ်လေးကကျွန်တော်တို့ပုံမှန်ရောင်းသေးကအဲ18,500ဒီနေ့ညမှာဝယ်မယ်ဆိုရင်12,950နေရမယ်ခင်ဗျာဒါကကျတော့အတိုင်းဆောင်တဲ့သူတွေအတွက်ညနေသစ်လေးပါမောင်ရဲ့အတိုင်းဆက်ဆက်ကြည့်ရတော့မျက်နှာသိလေးပါခင်ဗျာနော်ဟုတ်ပါဖြူဖြူကဖောင်ဒေးရှင်းနံပါတ်2နဲ့ဖြူဖြူပုံရုံနဲ့ပြန်ရောက်ပါလေစီလာဖြူဖြူညီမလေးဖြူဖြူရေကျွန်တော်ကောမတ်လေးမှာပင်လေးထောက်ပေးထားတယ်မောင်ရဲ့မက်ဆန်ဂျာလေးကိုလာပေးပါခင်ဗျာနော်ရှင်းပြပေးမယ်သေးသေးကိုရှင်းပြပေးမယ်တင်းတိတ်သမားရေပဲနော်โอเคဗျာနော်တင်းတိတ်သမားရေအတွက်ဒီမှာမျက်နှာသိလေးပေါ့နော်ကဲတင်းတိတ်ဒီဥမာတင်းတိတ်ဘာဘာတူတူပေါ့နော်ဥမာတင်းတိတ်ဆိုတဲ့အရာကကြတော့ချက်ချင်းဤဟုံးတိုင်းဆိုပြီးတော့မှကြောက်သွားတဲ့အရာတို့မျိုးတော့မဟုတ်ဘူးကျွန်တော်တို့တက်ဆက်ကုန်ရေးတက်ဆက်တိတိတာတာနဲ့အဲပါသွားစီတဲ့အရာပါခင်ဗျာနော်ဒါကကြတော့တင်းတိတ်သမားကြီးကတော့သွားတယ်မျက်နှာသိနေပါခင်ဗျာတင်းတာမလေးကမျက်နှာအစီဖတ်တဲ့တည်းအဲ့ဒါကိုကြီးထွက်တဲ့မျက်နှာသိလေးဘူးလားအဲမျက်နှာသိတဘူးနဲ့မြာဝင်းသားပါလေနော်မျက်နှာသိဘူးနဲ့မြာဘူးကိုကြီးကစင်နော်အစစလိုက်ဝယ်လေနော်ပြောပြပေးမယ်အဲ့ဒါဟိုဗာဟင်းသားမလေးကိုကြီးကိုနော်ပြစ်မထားဘူးနော်ဟင်းသားမလေးကြောက်တဲ့ကွက်ပြီးတော့လှနေတယ်နော်တော့စီးပြီးတော့လာတယ်စီးပြီးတော့လေးလေးချပေးတာရယ်နော်အစီလေးပြန်လာနော်အစီလေးပြန်လာကဲအဗာဟင်းသားမလေးရေနော်အစီလေးပြန်နေမျက်နှာလေးဆိုရင်ဒီမျက်နှာသစ်လေးသုံးပေးပါဒီမျက်နှာသစ်လေးရေဒီလိုဆက်လိုက်လေးဝယ်လိုက်ဟင်းသားမလေးနော်ဒီလိုဆက်လိုက်လေးဆိုရင်13,500ပဲရှိပါတယ်နော်ဝဲလာဝဲလာတကယ်ပြောတာတန်းနေเนาะမျက်နှာသစ်ဆိုရင်လောင်းခဏမရှိရယ်တောင်းမျိုးအားပေးလိုက်တယ်လာဝင်လာဝင်လာဝင်တောင်းမျိုးစီးလာအဲကျေးဇူးများကြည့်ပါတယ်တောင်းမျိုးအားပေးလိုက်တယ်လာတယ်ဆိုလာတယ်တောင်းမျိုးအားပေးသွားတယ်ခင်ဗျာเนาะ30ရာခိုင်နှုန်းကျောင်းနဲ့ရရှိသွားပါလေเนาะဟင်းသားမလေးဟင်းသားမလေးစင်းသွားလို့ကစိတ်ဆိုးမှာတော့အဲမိကြီးလာကျောင်းပါလေမရရာကြီးလာပါဟင်းသားမလေးလို့ခေါ်လိုက်တာပါတင်းတင်းမျက်နှာသစ်လေးကဘယ်လောက်လဲအော်တင်းတင်းမျက်နှာသစ်လေးပြောပြီးမယ်ပြောပြီးမယ်တင်းတင်းမျက်နှာသစ်လေးကကျွန်တော်တို့ဘယ်လောက်လဲဆိုတော့တင်းတင်းမျက်နှာသစ်လေးက23,000ဒီညမှာဝယ်မယ်ဆိုရင် 16,100 နေရမယ်ဟင်းသားမလေးမျက်နှာမှာတင်းတင်းတွေရှိတယ်နော်ဟင်းသားမလေးနော်ဒီမှာတင်းတိတ်လေးတွေပြအောင်ဒါလေးနော်ဘာဘူးပျောက်စေချင်တာလေကိုမဆိုတော့ကိုမအဲ့လိုမျိုးပြောမှသူကအဲအဲ့ဒါမှငါလှဖို့လုပ်ပြီးရာငါတင်းတိတ်တွေရှိရအဲတင်းတိတ်ပြအောင်လုပ်တင်းတိတ်နည်းနည်းတွေဆိုပါလေ
နောက်၆တော့တရားနေရမယ်ခင်ဗျာเนาะနောက်၆တော့တရားပါအရင်တည့်နေခင်ဗျာเนาะ300ခန့်တို့ discount တော့ shop ပေးထားနောက်၆တော့တရားနေရမယ်เนาะကဲဒါဆိုတော့ဒိဋ္ဌိသမားကြီးသူကတည်တံ့ထုတ်တာရေနည်းနည်းသိနေပါခင်ဗျာဟုတ်ပါဘူးအခင်းသားမကြီးကယူမယ်ဘလိုယူမှာလဲဘလိုယူမှာလဲဆိုဆက်လိုက်ယူမှာလားဆက်လိုက်ယူမှာလားเนาะဆက်လိုက်ဆိုရင်ကျွန်တော်ဒီမှာ5မျိုးတစ်ဆက်မမကြီးနော်5မျိုးတစ်ဆက်နော်5မျိုးတစ်ဆက်မှာ12,800ပဲကြာရယ်နော်နံပါတ်လေးနော်လက်သိန်းခွင့်လောက်လေးပဲရှိရယ်ခင်ဗျာမလေးပပလေးနော်ကောင်းတာလေးအေးကောင်းတာတကယ်တော့ကောင်းတာလေးမျိုးပဲဒါတို့ဒီမှာဆိုလေဒီမှာအဆက်လိုက်တုံးထားတာဒီကမောင်ကအေးမောင်ကနေမှာဆက်လိုက်ပို့ပေးထားတာနော်မောင်ကနေမှာမောင်းစီကိုဆက်လိုက်ပို့ပေးထားဆက်လိုက်ပို့ပေးထားဒီမှာကဲဒီနံပါတ်လေးဒီဆက်တစ်ဆက်လုံးဝင်မယ်ဆိုရင်ဒါလေးလက်ဆောင်ပေးမယ်နော်ဒါအပြီးမှာဒါအပြီးမှာနော်ဟိနာပါလေလွတ်လိုက်တော့တကယ်ပြောတာဆက်လိုက်ရောတင်းတင်းကြောက်တော့ယူမဲတဲ့ဟိနာပါလေကအဲ့ဒါလည်းလောက်ကြီးကြောင်လို့ယူပါဦးနော်စီးရဲနော်မင်းမင်းကမင်းနော်မမငယ်မမငယ်ဟိနာပါလေကျေးဇူးများကြီးပါတယ်နော်မိုးကုတ်သွားမလားပကံသွားမလားနော်တဝိုင်းတဝိုင်းယူမဲเออแล้วไปไว้ตัวไว้ที่ชื่อว่าตีดามาไงลีมะมะเอ๋ยวายนะมาลีดาคอมอลีมาลีลีชะไปได้เนาะมองอังดามีมูซาเนาะกีซาเอเพจลีลาไปเนาะมองรู้เลยตัวก็ขอเลยมองเอเพจลีลาไปเนาะมะมะไงลีนะมาลีเตียมาเลยเล็ดสามาตัดดีเลยยูยูตะเกียบไปเนาะเนาะตะเกียบไปมั้ยတကယ်တော့ဆက်လိုက်ရပြီလို့ဒါလေးကိုလက်ဆောင်ပေးမယ်။နော်မတရားပေါ့။ကဲအမို့လက်ဆောင်ပေးရမို့ကြောလိုက်မယ်ကြောလိုက်မယ်အဲ့ဒါမှမဟုတ်ဘူးပြန်ရပါမယ်။နော်။နှစ်မလေးနော်ဒီမလေးကြောလိုက်ပြီခင်ဗျာ။နော်မမို့ပေးလိုက်ပါနှစ်သိန်းလား။ကဲဟုတ်ပြီဗျာနော်ဆက်လိုက်ရပြီသွားပြီ။ရှင်းလာပြီပြန်ပြောချင်တယ်နော်။ကြောက်။သွားတဲ့ကိုရန်ကုန်ကလို့ရှင်းလာတယ်ဆိုအော်ရန်ကုန်ဆိုရင်အိမ်အဝွေချိရတယ်ဒါအိမ်အဝွေချိကိုကမရှိချင်ဘူးဆိုလဲစိတ်ကြိုက်ဝေချိုလွဲလို့လည်းရပါတယ်ခင်ဗျာနော်အဲနေဆိုရင်တော့ဒါကေပီတို့ဟိုကနေဝေပေးချိလို့ရပါတယ်ဘန်ကင်းကနေလည်းဝေပေးချိလို့ရပါတယ်ခင်ဗျာနော်စီရန်လေးအရန်တက်တယ်စီရန်လေးကဒီမှာသူကလေအတားအယဉ်ကိုကြည်ပြောမှလေဂလုံးကြီးရဲ့စီရန်လေးရနော်စီရန်ကနှစ်ဆနှစ်ဆပုံပြီးတော့မှကြည်ရင်စီရန်နော်နှစ်ဆတကယ်တော့စီရန်တို့အဆန်တို့ကကြတော့တကယ်သုံးလို့ကောင်းပြီတကယ်လေအဲနောက်ကြတော့မျက်နှာလေးကိုလည်းတိတိတတ်တာလေးနဲ့ close ရေနော်ဒီဟာလေးဆိုရင်ဘယ်လောက်ပါလိမ့်လဲအဲ့လိုမျိုးဈေးလုံးမိတယ်ဆိုရင်အာစီရန်လေးက2,400နော် 3,000 ဘွဲကို2,400နဲ့ရပါမယ်ခင်ဗျာဒီမှာတော့မက်နေတက်တော့ဆင်ပြေမယ်ခွာဖုံးဝင်လာတာလည်းဖြစ်သွားဖူးပွင့်ကြော်ပါဘာရီရောင်းတာလဲကွယ်ဆိုတော့မောင်းရတာမောင်းစကင်ကဲရောင်းမိညာပါเนาะเนาะမောင်းရလိုက်ကစကင်ကဲလိုက်ပါခင်ဗျာ Cherry Cherry မာလေးမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာကဲဟိုပြပြကျင်တာဗာလေးပြရဲကောင်းလေဆိုတော့ပြမယ်ဖုန်းမေဖုန်းမေတသားမဲပေါက်ပြီးမယ်ခင်ဗျာ share ထားတဲ့သူတွေရမယ်ဖုန်းမေတသား like ကရှင်လုပ်တဲ့သူတွေမဲပေါက်ပြီးမယ်ခင်ဗျာ Okay ဗျာเนาะဗာလေးမင်းကောင်းလေဆိုတော့မောင်ဘောမောင်စကင်ကဲကော့စမက်တစ်အောင်မြင်ပါလေဆိုပြီးတော့မှတ်ပြီးပါရောင်းရက်ဆယ်ကိုပင်ထောက်ပေးမယ်မောင်စကင်ကဲကော့စမက်တစ်အဲစကင်ကဲကော့စမက်တစ်နားမှာစလုံးမောင်းလေးရပါလေမောင်ကတော့မြန်မာလိုပဲမောင်မောင်အင်္ဂလိပ်လိုပဲမောင်မောင်ပေးမယ်နော်မောင်စကင်ကဲကော့စမက်တစ်ဆိုပြီးတော့စားမလို့ရပါပြီနော်အဲမောင်စကင်ကဲကော့စမက်တစ်အောင်မြင်ပါလေဆိုပြီးတော့မှစားမလို့ရပါပြီခင်ဗျာနော်โอเคအယောင်၂၀ကိုကျွန်တော်တို့ပင်ထောက်ပြီးမှဖြစ်ပါတယ်မောင်စကင်ကဲကော့စမက်တစ်အောင်မြင်ပါလေဆိုပြီးတော့မှတ်နေပါအယောင်၂၀ပင်ထောက်ပြီးမှဒေါ်ရီထောက်ကဒီစီနဲ့ပို့ပြီးရယ်နော်ကချင်ပြည်နယ်မြစ်ကြီးနားကိုလည်းပို့ပေးပါရယ်ခင်ဗျာဂျိန်ဖို့ဒီဂျိန်ဖို့သူလေးလည်းလာဖို့လိုတယ်နော်ဂျိန်ဖို့သူလေးတွေဆိုရင်လာဖို့လိုတယ်ကချင်ပြည်နယ်မှာဆိုရင်လေသိန်းကြီးရန်တိုက်တယ်နော်အဲ့တော့လေလူလေလူလေထဲမှာပါတယ်ခုံပုံးနေရမျက်နှာကိုလာဆင်ပြီးတော့မှဝက်ချက်နေထွက်တတ်တယ်အဲ့တော့ဝက်ချက်မထွက်တော့ဒီမှာဝက်ချက်မျက်နှာပြစ်စီးဝက်မျက်နှာပြစ်ဆက်ပြားလေးတော့ဒီမှာစရောက်ကလေးကီဝီတီလေးနဲ့လောက်တာနော်တရားဂရန်တော့ပါနော်အမယောက်ရှိပြီနော်မ
masking care cosmetic army margin เนี่ย ရရှိ သွား ပြီ ရောင်း 30 ကို ပေး ထား ပြီ เนาะ แก мян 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 okay အဲ့ဆိုရင်ကျွန်တော်ကဥမာတမျိုးချင်းဝယ်ခြင်းလည်းရတယ်เนาะဆိုတော့ဒါဆက်လိုက်ပြီးပြပေးသွားတာဒီမှာကျတော့ကျွန်တော်တို့ညနေတစ်ကနေစပြောမှာရှိရယ်ညနေတစ်ဆိုတော့ကညနာရအဓိကကြဆုံးချိန်ပေါ့เนาะညနာကိုစတင်တဲ့အချိန်ကဒါ cleansing လုပ်တဲ့အချိန်ကအရင်အဓိကကြပါလေ cleansing လုပ်တဲ့ဆိုတော့ကိုအပြင်းမဲသွားသွားမနေ့တစ်ခါညတစ်ခါညနာတော့တက်ဖို့လိုတယ်เนาะမနေ့အိပ်ရထားတဲ့အချိန်တစ်ခါတက်ပြရမယ်ညအိပ်ရဝန်ကန်ဒီတစ်ခါတက်ပြရမယ်เนาะဒီမှာညနေတစ်ဟမ်ရှိရဆိုတော့ညနေတိလေးသုံးမယ်ညနေတိလေးသုံးပြီးရင်ဒီမှာအဲ9မိနစ်လောက်နေပြီးသွားရင်တူနာလေးသုံးပြီးမယ်တူနာလေးသုံးပြီးတော့မှအဲကျွန်တော်တို့တူနာလေးသုံးပြီးရင်အဆက်လေးလိမ့်ပြီးမယ်ဒါညလေးလိမ့်လို့ရတယ်နော်ညလေးလိမ့်လို့ရတယ်မျက်လေးလိမ့်လို့ရတယ်နှာခါလိမ့်လို့ရတယ်နော်အဆက်လေးလိမ့်လို့လိမ့်ပြီးပါမယ်ခင်ဗျာနော်တူနာလေးပြီးရင်ဆိုရင်ကျွန်တော်စီရွက်လိမ့်နေရတယ်နော်စီရွက်လေးစီရွက်လေးကတော့ဒီမှာစီရွက်ကတော့သူကလေရောညာရောလေးလို့ရတယ်เนาะစီမံကတရက်ကို2ချိန်လေးလို့ရပါတယ်ခင်ဗျာเนาะအရင်လက်ကမလိမ့်နဲ့ဟိုချစ်ချစ်တတာလေးနဲ့လိမ့်ပုံသွားရတော့ထပ်ဝယ်ရမယ်เนาะလေဘင်းကြီးရောကလိမ့်ရမှာစီမံကကျတော့လေဘင်းကြီးဟိုမှာကျွန်တော်တို့ဆိုရင်လည်းဒါဟိုကုပြန်ပြုံးမှာပြုပြင်နေနေဒီနေဒီလောင်လာပေါ့เนาะခီးလေးပါသွားတယ်ဆိုရင်ဟိုမျက်နှာရောဂူးဆိုင်နိုင်တယ်မျက်နှာအောက်ကလေဘင်းကိုကျတော့ဂူးဆိုင်တော့ဂူးဆိုင်တော့ကျတော့ဟိုလေဘင်းနဲ့မျက်နှာနဲ့ရံဖြစ်တာပေါ့เนาะအဲ့လိုမခေါ်အဲ့ဒီကိုခေါ်အောင်ဆိုပြောမှာစီတံလေးလိမ့်ပြရနော်စီတံလေးလိမ့်ပြီးတော့မှကိုလိမ့်ချင်တဲ့ခွန်လေးကြီးတက်ပြမှာလိမ့်လို့ရတယ်အဖြေမှန်ပြီးတော့ရှင်းမပေါ်လို့ဒီကကဲအဖြေမှန်ပြီးတော့မှရှင်းမပေါ်တဲ့သူတွေများနေတယ်တဲ့အဲ့တော့များများလေးရှင်းပေးထားကြပါခင်ဗျာနော် like and share ဒီများများလေးလုပ်ပေးထားပါလို့အားလုံးပြောပါမယ်ကဲမောင်ကဖုန်းပြီးပေးနေပြီနော် like and share လေးများများလုပ်ပေးထားကြနော်ကျွန်တော်ဒီခိုင်းတာဟာ mouse skin care and cosmetic အောင်မြင်ပါစေဆိုပြီးတော့မှတ်ခိုင်းတာဖြစ်ပါတယ်ဒီဖြူပွင့်ကျော်ဖူးပွင့်ကျော်ဖူးပွင့်ကျော်ဆိုတဲ့ကောင်းမိုင်ရှင်လေးโอเคဗျာ secret shot ရပြပါခင်ဗျာเนาะဖူးပွင့်ကျော်ဆိုတဲ့ကောင်းမိုင်ရှင်လေးကဖုန်းဝေတောင်းရရှိတော့ပါတယ်ဖူးပွင့်ကျော်ဆိုတဲ့ကောင်းမိုင်ရှင်လေးကိုတဆက်လုံးကဘယ်လောက်လဲ။ဟုတ်။တဆက်လုံးကဘယ်လိုလဲ။အဲခွန်ပါ။အဲခွန်အဲခွန်ရင်းတဆက်လုံးကိုအဲခွန်တဆက်လုံးကိုကျွန်တော်အဲ13,900ပါခင်ဗျာ။13,900ပါ။ဥပမာဝက်ချက်သမားတွေကကျတော့ဥပမာဒီရေလေးထည့်ပြီးမှသုံးနေဆိုရင်ပိုပြောအဆင်ပြေတယ်။ဒီရေလေးထည့်ပြီးမှသုံးနေဆိုရင်ပိုပြောမှကောင်းတယ်။ဒီရေလေးဆိုရင်ဘယ်လောက်ကျမလဲဆိုတော့ဒီရေလေးကဘယ်လောက်လဲဆိုတော့ဒီကမှရှိတယ်16,000 ဒီစက်ဒီပါလက်သေးတွေမတတ်ဘူးအဲ့တော့ဒီဝက်ချံပေါက်တဲ့နေရာလေးကိုဒီလိုမျိုးလေးတို့ကျွန်တော်တို့တင်ဒီကြားထဲမှာအရန်ပေါက်တယ်အရန်ပေါက်တဲ့ကံပါနှာခေါင်းကမဲသွားတာမျိုးတွေရှိရဲအဲ့လိုမျိုးတွေဖြစ်တတ်တယ်ပေါ့နော်အဲ့ဝက်ချံပေါက်တဲ့နေရာလေးကိုဒီလိုမျိုးလေးညအိအဝကံဒီပြေတို့ပြီးပေါ့နော်တို့ထားမယ်တနေ့ကောင်အပြစ်မသွားဘူးဆိုရင်လည်းတို့ထားလိုက်တို့ထားလိုက်တဲ့ကံမှာဟိုမှာသူကဝက်ချံတွေကချက်ပြီးတော့မှပြန်ဝင်သွားပြီးတော့မှမထွက်လာတော့ဘူးပေါ့နော်ဒါကတော့တတ်ဝင်မယ်ဆိုရင်16,800ပါခင်ဗျာရှိတယ်ရှိတယ်တင်းတင်းပြောက်တာမျက်နှာတိလေးရှိရနော်ဒီမှာတင်းတင်းပြောက်တဲ့ဟာမျက်နှာတိလေးရှိပါတယ်ခင်ဗျာကိုယ်ကမြဝါတင်းတင်းပြောက်ခြင်းနဲ့ဆိုရင်ဆက်လိုက်နေတော့မှာလားမမကြီးနော်ဒီမျက်နှာတိလေးယူလိုက်နော်ဒီတင်းတင်းပြောက်တဲ့ဟာလေးကမျက်နှာတိလေးပါခင်ဗျာမျက်နှာတိလေးကကြတော့ကျွန်တော်တို့ဘယ်လောက်လဲဆိုတော့16,100နဲ့ရမှာနော်ဟုတ်ကဲ့ရေးရှိလေးဆွဲသုံးပြရမယ်16,100ပါခင်ဗျာနောက်300ခန်းတော့ discount ရှောက်ပေးထားတယ်မျက်နှာတိလေးသုံးပြီးတော့ရင်မမတူနာလေးသုံးပြီးနော်ဒီမှာ
တူနာလေးတူနာလေးကိုကျွန်တော်တို့ဒါမျက်နှာသစ်ပြီးငါမျက်နှာမြင်ပြီးသွားရင်ဆိုရင်တူနာလေးကိုဂွန်းဘက်လေးနဲ့တို့ချင်တို့ပြီးပေါ့နော်မျက်နှာလေးလိမ့်ပြီးပါခင်ဗျာနော်တူနာလေးလိမ့်ပြီးသွားပြီဆိုရင်မမမျက်နှာဝက်ချန်ထွက်လဲဟောတင်းတင်းကြောက်တင်းတင်းကြောက်ချင်တာဖြစ်တဲ့အတွက်နော်အဆန့်လေးလိမ့်ပြီးနော်အဆန့်လေးတွေကကျတော့အဲတင်းတင်းတွေကိုဒါအစုံသက်ပြီးပြီးတော့မှတင်းတင်းတွေတင်းတင်းတွေနဲ့ပါသွားအောင်ဒီအဆန့်လေးရယ်ကုလီပေးတယ်နောက်တော့အဆန့်ကကျတော့အသားရည်မညီတာတော့အဲမှာမျက်နှာမှာအာကျွန်တော်တို့အရေးကြောင်းတွေဝတ္တအဆန့်တွေဖြစ်တဲ့ကြောင်းမျက်နှာအရေးကြောင်းတွေရှိရဆိုရင်အရေးကြောင်းတွေကိုလည်းအဲဒါစားပြောက်စီရဲပေါ့နော်တစ်ပြေးတစ်ပြေးချင်းနဲ့အရေးကြောင်းတွေကိုလည်းဥပမာအဲဒီမှာဆိုရင်လည်းအရေးကြောင်းတွေဒီနေရာမှာထပ်တက်တယ်ပေါ့နော်အဲ့လိုမျိုးအရေးကြောင်းတွေရှိရဆိုရင်လည်းအရေးကြောင်းတွေကိုလည်းပျောက်စီရဲအဆန့်လေးလေးမျိုးတွေဒီမှာစီမံလေးသာမီသာမီရကုစလေပေးလာတဲ့ကုစလေပေးလာဆိုတော့ရပါတယ်ခင်ဗျာနော်လာခဲ့စီပီလာခဲ့စီပီလာခဲ့ပြီပါpoint point จอဟုတ်ကဲ့ပါလိုင်းရမယ်မလိုင်းမရဘူးခင်ဗျာเนาะလဲပါပြီပြောတာဒီမှာစီရွန်လေးဒါလေးကကျတော့ကျွန်တော်စီရွန်လေးကတော်တော်သုံးလို့ကောင်းတယ်သူရစီရွန်ကကျတော့ကျွန်တော်တို့အသားရေ6တွေ့နေတဲ့သူတွေလေအဲလိုတင်းတင်းကြီးရဲ့သူတွေဆိုရင်လည်းလိမ့်တင်တယ်เนาะဒီစီရွန်ကကျတော့သူကရေတက်ဖြစ်ပြီးရေเนาะအဲညနာကိုလည်းကြီးကြီးလေးလေးလေးဖြစ်စီတယ်เนาะစီရွန်လေးအစီရလေးပြီးရင်ကျွန်တော်ဒါအဲ့မှာဒါကျတော့ဒီမှာရှိရဲ့အရာတွေအားလုံးကကျတော့ကျွန်တော်ဗာလီတွေပြွေးသွားလဲဆိုတော့ဟိုဒီမျက်နှာတိလေးတွေပြွေးသွားပါတော့ channel တွေအားလုံးကဟိုဝက်ချန်ထွက်တာပဲဖြစ်ဖြစ်အစီပြေနာပဲဖြစ်ဖြစ်နောက်ကျတော့အမဲဆက်တွေပေါက်တာပဲဖြစ်ဖြစ်တိတ်တိတ်ပေါက်တာပဲတိတ်တိတ်ကြီးပေါက်တာပဲဖြစ်ဖြစ်အဲ့အရာတွေအားလုံးကအသားရည်6ပြုံးမှာအရည်သက်တွေပေါ့နော်ဒီတဲ့ခံစားလို့မဖြစ်တာတွေအားလုံးဖြစ်တဲ့အတွက်ကြောင့်မျိုးကျွန်တော်တို့ဒီမှာဝက်ချခွန်းလေးပေါ့နော်platinum white chart လေးကိုလိမ့်ပေးပါခင်ဗျာ platinum white chart လေးကတော့တူနာနှစ်ဘူးတဲ့ဒီလေခင်လေးကတူနာနှစ်ဘူးတဲ့ဟုတ်ကဲ့ပါခင်ဗျာကျေးဇူးများတင်ပါတယ်ခင်လေးโอเคเนาะမက်ဆေ့ချာလေးလာပေးပါခင်ဗျာမောင်းရဲ့မက်ဆေ့ချာလေးလာပေးပါကိုမလေးမလေးလေးချပေးတာရဲ့ကဲဒီမှာ platinum white chart လေးကဒီမှာပါခင်ဗျာเนาะ30 gram တော့ပါပါတယ်အာဝင်းရတယ်နော်ဒါလေးက platinum white chart ခွင့်လေးပါခင်ဗျာမက်စတော့မရှိဘူးခင်ဗျာနော်တခြား cosmetic တွေရှိတယ်ခင်ဗျာနော်အသေးစိတ်တွေအားလုံးတခြားလိုအပ်တဲ့အရာအားလုံးကိုနော်ကျွန်တော် comment တွေမှာ link ရေးချပေးထားတယ်မောင်းရဲ့ page မှာဝင်ပြောင်းပါလေကြည့်ရှုအားပေးလို့လည်းရပါတယ်ခင်ဗျာ SS နှစ်ဘူးခင်လေးက SS နှစ်ဘူးလားတူနာနှစ်ဘူးလားโอเคเลยอตุนาเลยนะกูอัสสัตเลยนะกูเจตุมยาให้ตบเลยโอเคนั่งเลยอ่ะดินั่งเลยอ่ะจ้าแม่น่ะสีเปลี่ยนเลยสีถั่วตาไม่ใส่กูก็ใส่ไม่ออกเลยเนี่ยคือกูซ้วยสัตว์ดีกว่าแหละอ๋อไอ้ความอยากนี่ชินอยากดีกว่าอ๋อเนี่ยแม่ว่าฉันบอกถ้าสีเปลี่ยนวันนี้มีก่อนเนาะนี่มีต้องไม่ทําเลยกีวี300อย่างเลยสีเปลี่ยนเนี่ยจ้าแม่นี่ใส่ออกเลยสีเปลี่ยนเลยส่วนตัวเยี่ยมนี่เลยအဲ့ဆိုရင်အစီထွက်တာမကြိုက်ဘူးရင်းကြီးလေးတော့ပြင်လို့ပြင်တာပေါ့မဆိုင်ဘူးအစီပြင်တာကိုမကြိုက်ဘူးဟုတ်ဟုတ်ဒီမှာငါဝိုက်ချာလေးမမငယ်မောင်ငယ်ကြည့်နေရဆိုရင်ဟမ်ရှင်းတာပါမမရှင်းတာပါလေးဘာရှင်းတာပါလေးဆိုရှင်းတာပါလေးเนาะအစီပြင်တယ်ဆိုရင်ဒီမျက်နှာတစ်လေးကိုတုံးပြရတယ်ရင်းကြီးအဆက်လိုက်လေးတုံးပြပြရနော်ဒီမှာဒီမျက်နှာတစ်လေးကကျတော့ဒီမှာဆိုရင်ကျွန်တော်ဂျပန်ပင်လေရင်းလေးကနေเนาะရှာပါရည်ညီလေးကိုကျွန်တော်ကမျက်နှာတစ်လေးထုတ်ပေးတာပေါ့နော်အပါဝင်ပေါ့တခုပါပေါ့နော်သူကတော့ main နေနေဆိုရင်ဒါရည်ညီရတော့ main ဖြစ်တာအဲ့ဒါအစီပြန်တဲ့သူတွေအတွက်ကို၃နဲ့အဆက်၄ပါမြမလေးမနော်ဒီမျက်နှာတစ်လေးပါမယ်ပြီးရင်ဒီဟာလေးအေးကိုကြီးကမကိုကြီးကမ sorry one လို့ပြောတာဒီမှာတူနာလေးပါမယ်အဆက်လေးပါမယ်နောက်ကျတော့တူနာရဲ့အဆက်ရဲ့မျက်နှာတစ်ရဲ့ပြီးရင်စီရွယ်လေးပါမယ်ဒီရလေးပါမယ်မချာလေးပါမယ်เนาะမချာလေးပါငါမျိုးတသိန်း1,900ပါခင်ဗျာတသိန်း1,900မမရေเนาะဒီမှာအဲ့လိုပဲစကင်းခဲ့ကြရတဲ့ဆင်းရင်ဒီစားလေးပြပေးမယ်เนาะပထမဆုံးနေနဲ့မျက်နှာသေးเนาะအာဟိန္ဒမာလီเนาะပထမဆုံးနေနဲ့မျက်နှာသေးမျက်နှာသစ်ပြီးရင်เนาะတူနာလေးလိမ့်ပြီးဒီမှာတူနာဂွန်းဘက်လေးဝယ်ပေးလိုက်အောင်เนาะbeauty salon ဒီမှာတူနာကုန်းပတ်လေးဝယ်ပြီးလိုက်ဝယ်ပြီးတော့တူနာလေးလိမ့်ပြီးတော့ရင်ဒီမှာ
SN4 ပဲလေ SN4 lane SN4 မလိမ့်ချင်ဘူးဆိုရင်လည်းဒီမှာ C1 lane လိမ့်ထားလိုက်ရတယ် C1 lane လိမ့်ပြီးရင် C1 lane ပြီးသွားရင်ဆိုရင်ဒီမှာ Watcher currently lane အဲ့ဆိုရင်ပြည့်စုံသွားပြီအဲ့ဒါဆိုရင်ကိုကြီးမျက်နှာကကြတော့ဒီအစီပြန်တာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ဒီကိုကြီးမျက်နှာကကြတော့ဟိုကြီးကြီးလေးလေးလေးဖြစ်သွားပါတော့မျက်နှာအသားကြီးကြီးသွားမှာဥမာနော်ဟိုဥမာအမလည်းယူသုံးလို့ရတာပေါ့နှစ်ယောက်ညှတ်လို့ရတယ်နော်ဟမ်ရပြီရပြီပါအောင်ဒါယောက်ျားလေးသုံးဦးရပါနော်ရအဆက်လိုက်ကြပြီဒါရေးဒီเนาะယောက်ျားလေးသုံးပါခင်ဗျာဒါအကုန်လုံးကယောက်ျားလေးရောမိန်းကလေးရောသုံးလို့ရပါခင်ဗျာနော်တင်းတင်းရှိရယ်ဆိုရင်ဒီမှာတင်းတင်းနဲ့တင်းလေးကဒီမှာတင်းတင်းနဲ့တင်းကကျွန်တော်တို့ဘယ်လိုမောင်ဝါနေထုတ်ကြတယ်နော် Special Pump Plan Blender လေးကိုခေါ်ရတာတင်းတင်းနဲ့တင်းလေးပါခင်ဗျာနော်ဒါလေးကကြတော့ဒီကဒီနေ့ညမှာဝင်မယ်ဆိုရင်အဲတင်းတင်းနဲ့တင်းလေးကအဲ16100နဲ့ရမှာပါခင်ဗျာနော်ဒီမှာတော့ဒီနေ့ရောတက်ပြောမှာတက်ရှင်နေသူတွေရတယ်ဒီနေ့ရှိရသူတွေဆိုရင်ဒီလိုမျိုးလေးတော့ဒီမျက်နှာတက်လေးတွေပဲပြောင်းပြောင်းသွားလိုက်တာ channel တွေကလေအဆက်လိုက်တွေတွေ့ပြောမှာတုံးလို့ရတယ်မျက်နှာတက်လေးတွေပဲပြောင်းသွားပေးရတယ်เนาะဒီမှာမျက်နှာတက်လေးတွေပဲပြောင်းပြီးသွားပါခင်ဗျာเนาะကိုေးမစိမ့်ကားပါဘူးခင်ဗျာမစိမ့်ကားပါဘူးမစိမ့်ကားပါဘူးခင်ဗျာเนาะကဲကိုအောင်တခြားပါမှမလိုဘူးအကုန်မလောက်လေဗျာတဲ့ဇင်ကူလက်ကအကုန်မလောက်လေဆိုတော့ညီလေးရေနော်အကုန်ဝန်း13,800ပါခင်ဗျာညီလေးဇင်ကူလက်13,800ပါ5မျိုးကြီးတောင်ရတယ်5မျိုးကြီးရပါတယ်သူက5မျိုးလုံးကိုကျွန်တော်3လလောက်ကြီးရောသုံးလို့ရပါတယ်3လဆိုရင်1လမှာ3,000ကျော်ပဲ3,000ဝန်းကျင်ပဲကြာပါတော့တစ်ရက်မှာ1,500လောက်ပဲကြာပါတယ်ဒီမှာ5မျိုးတစ်ဆက်ကို13,800ပါပုံမှန်ရောင်းသေးကတော့13,600ကျော်ပါတယ်။ငါးမျိုးတစ်ဆက်ကို13,600ကျော်ဒီနေ့ညမှာဝင်လို့ရှိ။13,800နဲ့ရပါ4,000ဝန်းကျင်လောက်တော့တက်တာပါလို့နော်။ဒါဒီနေ့ညတညပဲရမယ်နော်။ဟုတ်ကဲ့ live stream နေတယ်။ဟုတ်။ပြီးမယ်ပြီးမယ်ဘဝငယ်နော်။ဘဝငယ်ကြောက်ဒီမှာဒါလေးယူလိုက်ဒါလေးပြီးမယ်နော်။ဒါလေးတက်ရှင်းပြီးလိုက်။ဟုတ်ပြီနော်။ဝင်လဲလိုက်တော့ဟုတ်တယ်နော် FDA ရရှိပြီးသားပါခင်ဗျာနော်သူကကြတော့ဂျပန်နိုင်ငံရဲ့ဂျပန်နည်းပညာတွေနဲ့လည်းထုတ်လုပ်ထားတယ်သူကကြတော့ဆက်ယုံကကြတော့ထိုင်းနိုင်ငံမှာရှိတာဗျာဥပမာဒါဂျပန်နည်းပညာတွေနဲ့ဂျပန်ပစ္စည်းတွေကိုနော်ဂျပန်မိတ်တွေကိုသုံးခဲ့ဆိုပါတော့ဒါလည်းဂျပန်မိတ်ပဲဒါပေမဲ့ဘာပါသွားလဲဆိုဆက်ယုံကထိုင်းမှာထုတ်ထားတဲ့အတွက်ကြောင့်မို့ကျွန်တော်တို့ထိုင်းမိတ်ဖြစ်သွားတာပေါ့နော်ဂျပန်ပစ္စည်းတွေနဲ့ထုတ်လုပ်ထားတာဖြစ်ပါတယ်ခင်ဗျာနော်ဒီမှာဒါလေးကတော့တင်းတိတ်သမားတွေအတွက်ပါမျက်နှာတက်လေးပါခင်ဗျာတင်းတိတ်သမားတွေအတွက်မျက်နှာတက်လေးပြီးရင်ကျွန်တော်တို့တူနာလေးလိမ့်ပေးပါခင်ဗျာနော်တူနာလေးတူနာကလည်းကျွန်တော်ရည်တက်ပြပြီးရေနော်ရည်တက်ပြပြီးရေမျက်နှာမှာရှိရဲအတွင်ဆဲတွေပေါ့နော်ဆဲတွေတွေလည်းအဖိတ်ချပြီးရေနောက်ဆိုဆဲတစ်တွေပြင်ပြောင်းမှာဝေခွာပြီးတာပေါ့နော်အတွင်းမိုက်ကအင်းစင်းပေးရအောင်နော်လူခုပြရလဲဆိုတော့ရန်ကုန်ဆိုရင်အိမ်ရောက်ဝေချေနေရီဆိုရင်တော့ကာကိတ်ကနေတင်ပေးပါတယ်တန်စာကလေးတွေတော့အဲ့ဘက်ကလည်းရှင်းပြရပါတယ်ခင်ဗျာဂိတ်ချက်ကတော့ဒီဘက်ကနေအကုန်လုံးရှင်းပြပါတယ်နော်ဟုတ်ကဲ့ MC လေးနဲ့ဆိုတာထိုင်းကိုပို့ပေးတယ်ဆိုတော့တန်စာကစက်နိုင်မှာလို့နော်ပြန်ကြမှာနော်ထိုင်းကိုပို့ပေးတယ်ညီလေး MC လေးနိုင်ဆိုထိုင်းကိုကျွန်တော်ပို့ပေးရဆိုရင်ကျွန်တော်အဲစေနာလေးပြောမယ်ဆိုရင်တော့ကျွန်တော်ထိုင်းကနေမာတယ်ဆိုရင်ကျွန်တော်ပစ္စည်းတစ်ခုလည်းဥမာပဲစာအောင်မှာအဆက်လိုက်လေးတွေဝယ်ပြောမှာမာတယ်ဆိုရင်ပို့ပြတန်တယ်ဥမာတစ်ဆက်ဝယ်နှစ်ဆက်ဝယ်များလားပို့ပြောမှာဝယ်ထားရဆိုရင်အဲ့ဝယ်တဲ့သူကပို့ပြတန်တာပေါ့နော်ပို့ကတွေကပို့ပြများနေမှာဆိုလို့ပါခင်ဗျာမဝင်းထိုင်းအောင်စုံလန်းဝယ်တိုင်းလို့လည်းမျက်နှာတက်လေးပဲအော်ရတယ်ဘောဝုန်းခိုင်ရေနော်မျက်နှာတက်လေးကပဲမျက်နှာတက်လေးလိုချင်တာလေခင်ဗျာနော်အော်ဒီနေ့တမားရတော့မျက်နှာတက်လေးလားအစီပြန်တဲ့တွေတော့မျက်နှာတက်လေးလားအစီပြန်တဲ့တွေဆိုရင်ဒီမှာအပြာရောင်လေးလိုတာမှတ်ထားပေးနော်ဝက်တာဝက်ချံဆိုရင်အစိမ်းရောင်လေးနော်အသားရည်၆တဲ့တွေပေါ့နော်အသားရည်၆တဲ့တွေဆိုရင်ဒီမှာအဝါရောင်လေးနော်စပါးမျက်နှာတက်လေးဒီပနံလေးပေါ့ကဲအော်ဒေးစစ်ကိုတည်တည်နေဆိုရင်မောင်းရဲ့မက်ဆေ့ချာလေးမှာတွားပေးပါခင်ဗျာနော်ကဲအဲ့ဒီချောချောလေးရှိပါတယ်နော်မောင်လေးဟုတ်ရဲ့ခေါ်ရတာ1000ပြည့်နောက်ထပ်1000ထပ်ပြီးမယ်လေခင်ဗျာเนาะမောင်ကအရင်အန်းနေပြီเนาะမောင်ကအန်းနေပါပြီမောင်က 30% နေလဲအန်းထားတယ်ဖုန်းပေးတွေလည်းအန်းနေတယ်เนาะမောင်ဝင်းခိုင်ဒီနေ့ညနေတည်းလေးယူမယ်ကျေးဇူးများကျေးဇူးပါတယ်မောင်ဝင်းခိုင်ချက်ပေါက်လေးလာပြီးပါမောင်ဝင်းခိုင်ချက်ပေါက်လေးလာပြီးတော့ထားမှာလို့ရလား
ကအဲကအမလို့ရဗောနိုင်ငံသားတွေအမှန်တရားဘယ်လိုပက်အဲလောက်ကအေးစိတ်ပို့ပြီးမယ်နော်နေလူချင်းပို့ပြီးမယ်ဒီပောက်တာစီတီမီဟာအဆက်ပို့ပေးထားပါတယ်ရှင်တဲ့ရပြရမယ်ညီမလေးနော်အခုလိုလိုက်လေးညွှန်နေတော့ပြီးရင်ထည့်ပေးမယ်နော်မှာကျေလို့မောင်ရဲ့ page messenger မှာမှာလို့ရလားရှင်တဲ့ဆိုင်ချက်ကဗာလေးမှာကျနာလေမောင်ရဲ့ page messenger မှာတော့မှာပါလေနော်စိုက်တာမှာအကုန်လုံးဒီနေ့ညပါမယ်ဆိုရင် 30% discount ထုံနာလားทุนาลีก็ 2,300 บาทครับทุนาลีก็ 2,300 บาทตัวบล็อกมีบาเลยอ่า 100 มิลลิ จองป่าเนาะ 100 มิลลิ จองก็ 2,300 ยาได้ยาได้มาให้เพจมามามาเลยยาได้เนาะตัวเราเลยเอ้ดีทุนาเน็ตติกก็จะรอเน็ตหน้าติดไล่ได้เฉยๆตัวเราติชาลีติดไปบาเนาะဟိုကမျက်နှာသိက္ခာကိုတခြားသိက္ခာသွားဆိုရင်မျက်နှာကိုတခြားလေးစေးစေးပြောင်းမှာတပတ်တသက်လေးနဲ့တခြားထုတ်ပြီးသွားပြီဆိုရင်9မိနစ်လောက်နေတဲ့အချိန်ကျရင်တူနာလေးလိမ့်ပေးပါခင်ဗျာနော်တူနာလေးလိမ့်ပေးပါတူနာလိမ့်ပြီးသွားပြီဆိုရင်တူနာကတော့ကျွန်တော်မျက်နှာပြောင်းပိုင်းနေသည့်အဲကလင်းစစ်လုပ်ပြပါနော်မျက်နှာပြောင်းပိုင်းနေမှာရှိတဲ့အညစ်ကြေးတွေကိုလည်းပြန်ရှားပေးတယ်နောက်ကျစဲသေးတွေကိုလည်းစဲသေးတွေပြန်လဲပြီးတော့မှဝေးပါပေးရပေါ့နော်အဲ့လိုမျိုးဝေးပါခြင်းအပြင်စဲသေးတွေကထဲထဲမှာအညစ်ကြေးတွေဖြစ်ပြီးသွားဖြစ်ဖြစ်ဖြစ်နေမျက်နှာအဲ့လိုအမဲဆက်တွေထွက်လာတဲ့အဲ့လိုမျိုးတွေကြောင့်ပေါ့နော်ဟိုပုံနေရင်ကြေးတွေကတနည်းနဲ့တနည်းဥပမာအိမ်ထဲထိုင်နေတာကပုံအောင်ဝင်နေတာပဲလေနော်ဟိုမြို့မှာနေလို့မဟုတ်ဖုန်းမရှိဘူးလို့မထင်နဲ့နော်ဥပမာအခန်းထဲမှာဥပမာအဲ့အခန်းထဲကိုကျွန်တော်တို့ကအခန်းတစ်ခုကို9ရက်တစ်ပတ်လောက်တစ်ပတ်ဆက်ရလောက်ပိတ်ထားမယ်ဆိုရင်အဲ့အခန်းထဲမှာဖုန်းတွေတက်ပြန်လို့ရှိတယ်အဲ့တော့နေ့စဉ်နဲ့အများကအခန်းထဲပဲဝင်ဘယ်မှာပဲထိနေဥရဲ့မျက်နှာလေးကိုတက်တက်ရှင်းရှင်းလေးဖြစ်အောင်ထိကြလေးနော်လုတ်တင်နေအဲ့ချိန်မှာ skin care လုတ်တင်နေဆိုတော့ပြောပြချင်တာနော်တွနာလေးလေးတွနာလေးလေးပြီးရင် essence လေးလေးပြီးပါခင်ဗျာနော် water essence လေး water essence လေးကကျတော့တော်တော်ကောင်းနေ water essence လေးကသူကမျက်နှာကို balance ဖြစ်အောင်ထိန်းချုပ်ပေးတာပေါ့နော်မျက်နှာမှာကျွန်တော်တို့ဟိုအသားရည်နေရည်လောင်နေရာပဲဖြစ်ဖြစ်အသားရည်ကွက်နေရာပဲဖြစ်ဖြစ်အဆီထွက်နေရာပဲဖြစ်ဖြစ်အဆီထွက်တဲ့ဆိုရင်အဆီမထွက်အောင်ဒါကောက်ွယ်ပေးနေနောက်ကျတော့အသားရည်ထောက်နေဆိုရင်အသားရည်ဆူသွားအောင်နော်အသားရည်ဆိုရတဲ့အစီပြန်တာနဲ့မတူဘူးနော်ဆွတ်ဆွအီးအီးလေးနဲ့အစီပြန်တာနဲ့မတူဘူးအစီပြန်ဆိုကြောင်ကြောင်ကြီးမှလေအဲမျက်နှာစီရွှေးရပဲနော်ဟောငေါ့ဘယ်လိုပြောမလဲအစီဆုပ်ဆက်ကူနေလောက်ကြည့်လိုက်တဲ့ဆိုစီရင်းနေတာမျိုးဝင်ပြီးထွက်လာတယ်နော်အာအစီပြန်တာနဲ့မျက်နှာဆိုရမျိုးတူနော်ကဲဟုတ်ပြီသုံးလို့ရတာပေါ့သုံးနည်းစလေးနည်းရရင်အဲဆိုရင်ตัวสะดงนี่สลีนี่ส่วนวัชันนี่แหละถอดได้เลยเนาะวัชันอ๋อหมอจอกไปเพียบๆไซคลีนี้โลเพรสเชอร์มาล่ะไปเพียบๆวัชันนี่ถอดได้เอี้ยนี่แตกๆเฉยมาเสร็จแล้ววัชันถอดได้ไอ้โลวัชันถอดละไปส่วนเราก็วัชันตัวเนนะติลีเนี่ยติดไปบาเค้าเนี่ยทีวีนี้เนนะติลีป่ะเนาะเนนะติลีก็บลาเลยสรุป18500ดีเนี่ยมาเว้ยส่วน12950เนี่ยยาบาเค้าเนเนติลีเล่นพี่ตัวเดโดนาลี73นี่เวโดนาลีเนาะโดนาลีเล่นพี่ป่ะเนี่ยเนาะอกุเก73นี่เนี่ยยังท้อได้โคตรตาเออรู้แล้วลูกบอลเนี่ยจี้ๆเว้ยเนาะเนเนติลีก็18500ดีนี้ญามาเว้ยเลยสิ12950เนี่ยได้ป่ะมั้ย12950ป่ะเนี่ยดีนี้ญาตะญาเว้ยเนาะตน30อย่างไกลโดนดิสคาวช็อตท่าเราเวราได้ๆๆๆนี่มาเลยตบาวออร์แกเนิกซิสเนี่ยไปทดกันนะออร์แกเนิกเนี่ยเบยอ่ะเลยสรุปเราญี่ปุ่นနိုင်ငံဟောเนาะญี่ปุ่นနိုင်ငံကုန်ချမ်းယူပြီးတော့มาเราไทยနိုင်ငံတော့ทดสอบทาครับเนี่ยปาเนี่ยปาวงปစ္စည်းတွေกုန်ချမ်းနေအားလုံးကญี่ปุ่นနိုင်ငံကပဲเนาะทดลองတော့ကြတော့เราပြန်มาบ้านเราเลยဆိုတော့ไทยနိုင်ငံทดสอบทาเนาะไทยနိုင်ငံမှာပက်ကေ့ချင်းကလည်းไทยနိုင်ငံเนาะအလိုလိုပါဒါတူနာလေးတူနာလေးသုံးပြီးပါတူနာလေးသုံးမယ်ဆိုတော့ကျွန်တော်မျက်နှာပြစ်ပြီး9လောက်ပြီးပါတူနာလေးသုံးပြီးเนาะตัวนาพี่เอ๋ตัวเราอัสสันนี่อัสสันนี่พี่ซีเรนนี่เล่นพี่ซีเรนก็จะรอตัวเราโหญณอสุรัตน์ก็เลยขึ้นไปเลยนีลานาเลยส่วนเลยนีลานาจิตันก็เลยกวยดาซีพี่เอ๋ด้วยนีลานาเลยไม่ติดต่อช้าไม่เอาเลยจริงๆนะครับเนี่ยดาวเลยลากาไม่ทุบยาเลยรู้เลยบีเนี่ยขณะเล่นไปออกมาโลไลเนาะงากบมางาเราเสียไปเลยฮะจ้าเนี่ย30งาเราเสียไปเลยฮะ30อ่ะไม่เกี่ยวเนี่ยว้าเลยကျွန်တော်ဒီနေ့ကျင်လာရတဲ့လူတွေရန်နေတိတော့ပြီးတဲ့သူအားပေးရဆိုတော့ပြပြလိုက်ငုံနဲ့အာမမဟင်းသာပါလေးကျေးဇူးများကြီးတင်ပါလေမမဟင်းသာပါလေးလက်ဆောင်ပေးရင်လည်းဒါမျက်နှာပဲလှတယ်နော်မမဟင်းသာပါလေးကပေါင်းသိမိတ်ခေါ်တွေအများကြီးတယ်လေအဲ့တော့ဟိုဘယ်လိုပြောမလဲ
မမမမခင်ဆန်ပါလေမမခင်ကေတို့ပြီးတော့လက်ဆောင်ပေးခြင်းမရရနော်ကြောက်ကြားလေးလည်းတုံးလို့ရလားကြောက်ကြားလေးလည်းတုံးလို့ရတာဗောစောစောတော့ဆိုမမအင်းသားမာလီကသူ့ရဲ့အမျိုးသားအတွက်သူ့ရဲ့ကိုကိုအတွက်ပေါ့နော်အဲမဲ့ကိုကိုမမမတင်းတင်းဟွာဟွာတရားမချရလားဂျန်ကောဆိုရင်အရာမချရရနေကြတော့နေကြတော့နားလည်ပေးပါနေကြတော့လူလေးတော့ကြိုလဲပေးရပါခင်ဗျာနော်မမအင်းသားမာလီကမောင်းအတွက်ဝင်သွားတာမောင်းအတွက်မောင်းမောင်းစီရနေမှာမောင်းအတွက်ဆိုပြောမှာမောင်ကော့စမက်တစ်စကင်ကဲလေးပေါ့နော်စကင်ကဲဒါကြတော့စကင်ကဲလေးတွေဝယ်သွားရပါခင်ဗျာမောင်မောင်လို့လာလိချင်လို့မောင်ကမစကင်ကဲလေးဝယ်ပြီးသားမောင်ကြီးကိုရှက်တယ်အေးမောင်ကြီးဆိုပြီးခေါ်လိုက်ပါဦးကြားတယ်လို့ဝိုင်းနေတာမလေးအောင်ကြီးအောင်ကြီးအောင်မလေးမောင်မောင်ဟာဒီတိုင်းကြားကြပါလေ MG ကျမ်းတာအမေမလေးပါကြုံမင်းရတယ်ဒီမှာဆက်ဆက်လာနေတာကြောင့်ဒါကဟဲ့ဒီမှာငါတက်ဆက်တာကြုံမင်းကနေဘူးတဲသွားရတာများလို့တဲ့အဲ့ဒါပါလေးသုံးရင်ကောင်းတယ်တဲ့နေဘူးတဲနေဘူးတဲသွားရများလို့ဆိုရင်ဒီရောင်နဲ့တာပဲဟုတ်ဟောအပူဆက်လိုက်လေးသုံးမလားစီဝါလေးလင်းပြီးဟိုမျက်နှာလေးတစ်ပြီးသွားပြီဆိုရင်နော်မျက်နှာလေးတစ်ပြီးတော့ကိုဟိုမှာမင်းပြောရင်တော့အဓိကပြောချင်တာကလေစီဝါလေးလင်းပြီးပါခင်ဗျာနော်အဲစီဝါလေးလင်းပြီးပါဥမာတခြားကိုလေးချင်တာလင်းပြီးသွားဆိုရင်ဒီမှာမောင်အားထုတ်ထားတဲ့ဒီစီဗန်လေးကိုလိမ့်ပြီးတော့သူကတော့ဒါဒီစီဗန်ကတော့တော့လိုလေးလဲဆိုတော့ဝိုက်စီလောင်းနော်စာဝတ်ချက်များနေလို့တော်ပေးရသူကအခုကြောင့်လေးလောင်းပြီးတော့လားစာဝတ်ချက်ညားနေရဆိုရင်အဲကိုကြီးအဲ့ဒါဆိုရင်ဝတ်ချက်အတွက်မျက်နှာတည်လေးသုံးပါရတော့မယ်နော်ဒီမှာအစိမ်းအောင်မျက်နှာတည်လေးစာဝတ်ချက်ဆိုရင်ဒီမှာအစိမ်းအောင်မျက်နှာတည်လေးသုံးပြရတယ်အဲဆိုရင်အဲဒီမျက်နှာတည်လေးကိုသုံးပြီးသွားပြီဆိုရင်ကိုကြီးဂျိုနာလေးပါလို့လဲယောက်ျားလေးဆိုတာဘာနေနေလှယောက်ျားလေးရဲ့ဒီခေတ်ကလေးလလလေးနေရမယ်နော်ခင်ခဲရမယ်စင်ခဲနိုင်နိုင်သုံးမအဲ့လာမလေးပိုင်းမှာလေးဒီတိတ်တိတ်ဆွဲမှာနော်ကိုအဲ့ဒါဆိုရင်နေဒီလောင်လာဆလောင်လာပြီဆိုရင်မကြခင်တိတ်တိတ်အမဲဆက်တွေထွက်လာတော့ပဲအဲ့လိုမျိုးမလုပ်ခင်မဖြစ်ခင်မှာကြိုပြီးတော့ကာွယ်ထားရနော်ဒီမှာဝက်ချန်ကဒီမျက်နှာတိတ်လေးသုံးပြီးဒီမှာတိုနာလေးလိမ့်ပြီးပြီးရင်အဆက်လေးလိမ့်ပြီးအဆက်လေးလိမ့်ပြီးဒီမှာစီရန်လေးလိမ့်ပြီးပေါ့နော်တိုနာပြီးရင်ဒီစီရန်လေးလိမ့်ပြီးပြီးတော့ဆိုကိုဒီမချလေးလိမ့်ပြီးဒီလေးမျိုးတစ်ဆက်လေးလိုလာနော်အဆက်အစက်ယူခြင်းလည်းဆိုလည်းရတယ်ငါမျိုးတစ်ဆက်ဒီလိုငါမျိုးတစ်ဆက်ဆိုရင်ကိုကြီးအဲတောင်းတသိန်း6000ကျော်ဟိုဒီညပါပါမယ်ဆိုရင်တသိန်း2800နဲ့ရပါဆိုရင်တော့တသိန်း2800နဲ့မှာတော့မောင်းရဲ့ CP လေးကိုလာပြီးပါခင်ခင်မင်းနဲ့လည်းခြေလို့ရတဲ့အတွက်ကြောင့်တော့ရဲ CP တွေနေတော့ဘာစင်းလည်းမေးပြအောင်လို့ဟိုမှာဟိုအပြင်ငွေသား cash တွေပါတယ်ဆိုရင်ရှုပ်လဲရှုပ်တယ်နော်အဲ့မှာလေးကဒါအားလုံးကြည့်ရဖို့အစွဲဆက်လိုက်ကြံပြဖို့ဟေးဒီပဲဆက်လိုက်တော့မယ်ဆိုရင်နော်ဘယ်လိုပြောလဲနောက်ထပ်အဆက်လိုက်ဆက်လိုက်တွေလည်းဝယ်ဆုံးတော့နော်ဘဘကြီးရှိတယ်မလားဘဘကြီးကလည်းစကင်ကဲဟိုင်းလာရော်လေးဘဘကြီးနာပါလေးအေးကဘဘကြီးလည်းပြောလိုက်ပါအောင်မင်းတို့အောင်လို့ဘဘကြီးစကင်ကြီးကဲခိုင်းနေတာကိုတော့ပါမယ်တဲ့ပါတယ်ဟုတ်ပါသိတယ်ဟုတ်ပါဒီနေ့ကျော်ဘဘဒီနေ့ကျော်ဒါကောမန့်လေးပါလေးပင်လေးထောက်ပေးထားရည်လေးမောင်ဆိုအဲဒါမီမိုဇာဂင်ဇာရဲ့ page လေးပါမောင်ဆိုတော့မောင်ဆိုတာအတူတောင်လေးပေါ့နော်အဲ့ page လေးမှာသွားပြုံးမှဝယ်ပေးရမှာပါခင်ဗျာနော်ဒီအဲ့မှာသွားဝယ်မှာ300ခန့်ဆို discount ရမှာနော်ဝယ်ယူရန်ဆိုပြုံးမှာရေးထားပါပဲကျိုးစားနေပါလေဒီဆုံးရင်တွေ့လို့ရှိခံနေဟုတ်ကဲ့ပါကျေးဇူးများကြပါခင်ဗျာခင်ခင်ကြီးရောစကင်ကြီးလုံးလိုက်တော့ကျေးဇူးပြောရတယ်သူကဝိုင်းကိုအခုထောက်တာခါကြီးသွားခါရတယ်အဲ့ဒီခါကြီးလက်နဲ့ထောက်ယူလက်လေးနဲ့ထောက်ပြီးတော့ဝင်လိုက်ရင်ရောက်သွားတယ်ခင်ဗျ Face ကိုနော်ဆောဆောင်ကိုကြီးဆောဆောင်ကိုကြီးဘယ်သူလဲမျက်နှာမှာဟိုနေဒီလောင်ပြီးတော့မှဝတ်ဆောက်ဝတ်ချက်လေးရှိနေမလားဟိုမှာငါးမျိုးကြီးတစ်ဆက်လုံးမလုံးကျုံဆိုရင်မျက်နှာတစ်လေးရေနောက်ကျတော့တူနာဟိုမှာတူနာ3000ကောင်းပါ။နော်။တူနာ3000ကောင်းပါ။တူနာလေး3000စီတန်လေး3000လိုက်နော်။အဲ့ဒါဆိုရင်နော်ဒီလို3မျိုးပဲဟိုမှာကိုယ်ကဘတ်ဂျက်ဆွေးထားခြင်းလဲဆိုရင်3မျိုးပဲ3လိုက်တော့နော်။မှတ်တကယ်ဆိုရင်5မျိုးလုံး3ရင်ပုံပြောမှာမိုက်တာ။ဟုတ်ကဲ့။ဘာလို့လဲဆိုတော့2မျိုးနဲ့2မျိုးကလေအဲအနည်းတင်ခြင်းကမကူတော့ဘူး။ဒီမှာ2မျိုး2မျိုးစီကအာရအဲ့ဒီမျက်နှာတစ်ခုလုံးနှောက်သွားအောင်ဖြစ်ဆက်ပေးရပဲဖြစ်တဲ့တောင်မျိုးလေ။အဲ့5မျိုးလုံးကအရင်အတိတ်ကကြာနေ။ဒါပေမဲ့ကိုကြီးနေနေမပြည့်မနေနဲ့အနေပေါ်တော့3လဲ3ချင်တယ်ဘတ်ဂျက်လည်းကြီးလာခြင်းနဲ့ဆိုရင်ဒီလို3မျိုးလေးပဲ3လိုက်တော့ညနေတည်းရေတူနာလေးရေစီရွန်လေးရေပေါ့နော်စီရွန်မျိုးကြည့်ဦးဆိုရင် SM ယူလိုက်ရတယ်လိုင်းလေးတက်တော့ဝက်ချက်ကြောင်းပါလို့ပါမယ်ဟ
အဝတ်ချံကြောင့်အခုပြောပြနေရတာလုပ်ပြီးတော့နောက်ထပ်ဆင်ဝတ်ချံလေးတွေပျောက်ပျောက်တယ်ဝတ်ချံလေးတွေပါတယ်နော်ကြော်လေးက3ချိုးလောက်ကြာတယ်ဩစိတ်မလာတော့ဟုတ်တယ်ခု3ချိုးကျတော့ဘတ်ဂျက်စီတယ်ညနေသိ4ကကျတော့12,950စီဝင်လေးကစီဝင်လေးကကျတော့2,450ပြီးရင်ခုနာလေး2,300 5,950 ပဲရှိရယ်ကိုကြီးတော့ဒီ3မျိုးမှ5,950ပဲရှိပါခင်ဗျာ။ကျန်တော့ကတူတာလေးယူနေတော့ပြီးဆိုတော့ကြာပါအော်တော့ဆက်ပါလေးလို့ပါပါတယ်။ဆင်းတယ်လာပြီ။လာဒီမှာဆင်းတဲ့ကျေးဇူးများကျေးဇူးများရှင်။ကျေးဇူးများကျေးဇူးများရှင်ခင်ဗျာနော်။ရန်လာတဲ့လာဘူး Okay. အဲ့ဒါကဘူဂျင်းကရအောင်စူစမ်းနေတိရယ်။အော်။အော်လား။ဘယ်လောက်ကြာမလဲတော့ကျောင်းကအတူ။စုံစုံဆိုရင်13,900ကိုကြီး။13,900တိတ်မကွာတော့လေနော်။5,950လုံးယူလဲဆိုရင်5,950လောက်ရတယ်ဗျာ။ဘယ်ရောက်ဝယ်ရလဲ။ဝယ်ယူရဲဆိုပြီးကောမလီမလေးလေးချပေးတာအဲ့လင်းကိုနှိပ်လိုက်တာနဲ့မောင်းပိတ်ကိုရောက်သွားပြီ။အဲ့မောင်းတော့မင်းကအဲ့3မျိုးဟုတ်ကဲ့ကိုကျော်မင်းလာခဲ့ပါခင်ဗျာနော်ချက်တော့လေးလာပြီးပါနော်ကိုကျော်မင်းနော်ဒီဘုံကဒီလွမ်းလို့ရတယ်မင်းလိုက်စကင်ကဲဝယ်လိုက်အဲ့ဒါဆိုနားကြည့်ပါမယ်ကျွန်တော်ကတာချီလေးကိုပြီးလာအဲရတာဗောရတာဗောကိုပြီးမယ်မက်ဆေ့ချ်လာလာခဲ့နော်ကိုကျော်မင်းအရန်ကလိုးသွားစီရမယ် sorry ဝိုင်းမလည်သွားမယ်နော်နော်ဒီမှာဒီ skin care လေးဒါပုံမှန်လေးသုံးပြီးဟိုနေနေလည်းမလာတော့ဘူး။နေဘူးလေအပြင်းဒီပါရီသွားရမယ်ဆိုရင်လေဟိုမျက်နှာသစ်လေးရတော့မနေ့တဲ့ချိန်ညတဲ့ချိန်ပဲသုံးပြရတယ်နော်ကိုကြီး။အဲ့ဒါပြီးသွားပြီဆိုရင်ဒီ toner လေးနဲ့လုံးပြီးညအိပ်ရင်လည်းလိမ့်ပြီးလုပ်ရတယ်သူကဆက်တော့လေ။မနေ့အပြင်းသွားလာနေဆိုရင်လေဟိုလိမ့်လို့ရရတယ်။ညအိပ်ရဝန်ကန်နေဆိုရင်လည်းလိမ့်လို့ရတယ်ဒီသုံးမျိုးလေးကနော်။ကိုကြီးနေနေနေလောင်တာဟိုနေလောင်တာမကြိုက်ဘူးဆိုရင်ဥမာလေဘေးတွေမှာလည်းနေလောင်လက်တယ်အဲ့ဒီကမှဒီ serum လေးနဲ့လည်းပွက်လိမ့်ပြပါတော်လို့ရရနော်ခြေရကကျတော့ကျွန်တော်တို့အသားရေဆွာလဲထိမ့်ကြည့်ပေးတယ်နေရာမှန်ကိုလည်းကောက်ွယ်ပေးတယ်နောက်ကျတော့မဲစက်မပြရလဲတားစီပေးတယ်နော် organic product တွေပါ organic product တွေပေါ့နော် organic product တွေအဲဒီမှာဆိုရင်ကျွန်တော်တို့ကကုန်ချမ်းတွေအားလုံးကဂျပန်နိုင်ငံကပါခင်ဗျာနောက်ထုတ်လုပ်တာကတော့ထိုင်းနိုင်ငံမှာထုတ်လုပ်ပါတယ်နော်ခင်ဗျားကတော့လုပ်ပြောမှာကျွန်တော်တို့ဒီမှာဆိုရင်မြန်မာနိုင်ငံ FP လေးရရှိပြီးလာပါခင်ဗျာကျွန်တော်တို့ဒီမှာဆိုရင်ဒီမောင် cosmetic ဒီ skin care ဒီအားလုံးကကျတော့ရောက်ချလာပြီ9နှစ်ကျော်ဗန်နေဝန်ကြီးကြီးရှိနေပြီပေါ့နော်ဒါအခုကကျွန်တော်ကမောင်နဲ့ပထမဆုံးဆုံးဖြတ်ခြင်းဖြစ်ပါတယ်ခင်ဗျာနော်နော်ဆုံးဖြတ်လို့ကျကိုကြီးကျော်မင်းဟုတ်လားကိုကြီးကျော်မင်းကိုကြီးမျောနေတာဒီမှာကိုကြီးချက်ပါကိုလာမျောနေတာကိုကြီးချက်ပါနေနေကြောက်တာလောက်တယ်ဟုတ်ဒီနေ့ပြောက်တာလားညနေတက်လေးကတောင်းချတော့တရားပါခင်ဗျာညနေတက်လေးကတောင်းချတော့တရားတူနာလေးသုံးတင်နေဆိုရင်ရပါတယ်ငွေတရားနေစာတူနာဒူရီလည်းနေယူနေနေနေစီနေပဲဦးရင်းနာပြီဆုံးဖြစ်တော့ဘုရားမြန်လာလေးတော့ဒီအထိုင်ဆောင်ညနာကြီးအောင်15မိနစ်ရွယ်ပါတော့အောင်ဟော15မိနစ်ရွယ်လားညနာလေးကြီးနေတာလားဟိုဘာလို့ကျင်လာလဲဆိုတော့ဟာအဲ့ဒါကခုနကကျင်းလေးပြတော့ပြီလား15မိနစ်ဆက်လိုက်ဒီနေ့ကျင်းလေးပြရအောင်ညနာကြီးအောင်ဒီညနေကရဟိုညနာကြီးအောင်ကသူကဒီလိုမျိုးလေးလုပ်ရတယ်နော်မူရောစပါးလေးဟဲ့ဆက်တယ်မူရောစပါးဖြတ်တယ်ကျွန်တော်တော့တရားမလုပ်ဘူး။ဟုတ်ပြီ။ကဲမူရောသားလေးရယ်ကျွန်တော်တို့ဒီမှာစီရန်လေးရယ်ပေါ့နော်။စီရန်လေးရယ်ဒုနာလေးရယ်အဆက်ပါဖြစ်နေ။အဆက်ရောထည့်ကောင်းတယ်နော်။ဟင်းကျူပါဦးဒီမွေးချာလေးပါထည့်ကောင်းတယ်နော်။ကဲဒါကြတော့ဟိုမျက်နှာလေးကြည့်ခြင်းလေး15မိနစ်ရွယ်အညီလေးပေါ့နော်ညီလေးလားသမီးလေးလားညီလေးညီလေးပေါ့နော်ညီလေးတရားလေးသုံးပြီနော်။ဒီလေဟိုဒီလေကဟိုအရန်ကလိုးသွားမယ်ဟိုကြောက်တက်နေရဆိုရင်ကြောင်းလေးပါအဲလုံးဝဆံမစားငေးသွားပြန်နော်ကဲဒီမှာ၅မျိုးတက်ဆက်ကိုညီလေး13,900ပါခင်ဗျာ13,900အကိုတို့ဟိုရှော့ကျင်နေဆိုရင်လေဒီထဲမှာဆိုရင်မှန်တကယ်တော့လေ၅မျိုးစလုံးသုံးတာအကောင်းဆုံးပါပဲခင်ဗျာနော်၅မျိုးဆက်လိုက်လို့သုံးတာအကောင်းဆုံးပါပဲဒီမှာပူရောစပါးလေးကကြတော့ဟိုဒါမျက်နှာကြည့်ခြင်းလေးဆိုရင်မျက်နှာကြည့်ခြင်းလေးဆိုတာမျက်နှာမွေးချောက်ချောက်ပြင်းနေတဲ့သူတွေကကြတော့မျက်နှာမကြည့်ဘူးပေါ့နော်
ကောင်းကိုနဲ့ပေါင်းနဲ့တွေ့ကိုကြီးလာတော့ပေါ့လို့ဟုတ်လားအဟုတ်တာပေါ့ကျတော့တူတယ်နော်အဲ့ဒါဟိနမလေးရဲ့မောင်လေကောင်းကုံရဲ့ဟိနမလေးရဲ့မောင်ရှင်ပြန်ပြဆိုတော့မွေနေပြီမှာဒီနေ့ကြောက်တာလေးက16100ပါခင်ဗျာမျက်နှာတက်လေးက16100ပါခင်ဗျာနော်16100ဒီနေ့ညမှာဝင်မယ်ဒီဇင်းလုံးနေရမှာမွေကြီးက2300ပါခင်ဗျာ2300ပါခင်ဗျာနော် 2300 ဒီနေ့ညမှာဝင်ဆို16100နဲ့ရမေဒီလေးကို2021ကနေယူရဲ့ညနာမှာဝက်ချန်နေရှိရတော့တော့အဲ့တော့ဒီလေးက3000ပဲ။အဲ့ဒါလေးတွေတော့ကနေဒါလေးတွေတော့ပါလေနော်2021ကဆိုရင်2021ကဝက်ချန်နေရှိလို့ဒီမကဘူးညနာဘာတွေလဲဆိုတော့မီးတွေလောင်ပြောင်းအသားရည်တွေမညီတော့လေဟို skin ခုလိုမျိုး skin တွေပါကြီးကဲလိုက်တဲ့အချိန်ကျတော့ညနာလေးကဟိုဘယ်လိုပြောမလဲဖြူသွားတာဝင်းသွားတာတက်စားရင်ညနာလေးကြည့်ပြောမှာအသားရည်တွေညီသွားဥပမာအဲဒါဆိုရင်ဒီမှာဒီလိုဘေးတွေပါလေမမဲလေးဖြစ်နေရပါတော့နေဒီလောင်တာမညီနေရပါတော့တပြေဖြစ်ချင်းနေမှာလေဖြူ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 ပြီးတော့မှအငူလေးမျက်နှာလေးညီသွားတာဟိုအဲ့လို skin care လေးနိုင်အောင်သုံးလိုက်တာပေါ့နော်ဥမာကိုင်းနေတဲ့ဟို skin care လုပ်ချင်တယ်ဆိုရင်ဒီမှာမောင်ရဲ့မောင်ကထုတ်တာရဲ့ဒီမှာ skin care လေးပေါ့နော်ဒီလိုလားဘယ်လိုလဲမင်းဆက်ကတူနေမင်းဆက်ကတူနေမင်းဆက်ကရေတဘူးဆိုတော့ဘယ်ဘူးကိုယူမှာလဲဈေးကြီးဆုံးဘူးကိုပြီးလိုက်တာဝင်းတဘူးကိုထားပါဝေးရဲဆိုရကောင်းမလေးမှာလေးလေးချပြီးသားပါလေနော်မစက်တဲ့နေ့ညနာ6:00လောက်ပါတော့မှာ။အော်ညနာ6:00နေဆိုရင်ဒီမှာစူသွားအောင်စူသွားအောင်ဒီမှာညနေတက်ဒီမှာမူရောသမားနဲ့လှုပ်ထားတယ်အစိုးတက်ပြပေးတယ်နော်ညနေတက်လေးရေတက်ပြပေးရအောင်နော်ရေတက်ပြပေးတယ်နော်သူကရေတက်ကိုလဲဆိုနှစ်ဆပါနော်ရေတက်ကိုနှစ်ဆပြပေးရတဲ့ဆောင်လို့ညနာလေးကိုပို့ပြီးမှပုံမှန်ထက်နှစ်ဆအဲဘုံပြောမှာစိုးစိုးပြည်ပြည်လေးဖြစ်သေးတယ်အဲဟိုကကိုကစိုးတယ်ဆိုရင်ရေတောက်ရေတောက်မယ်ဆိုရင်တော့ရေထဲပြည့်ရဆိုတော့မှခံကြရတယ်မဲ့လူများဆိုရေတောက်မယ်တောက်မယ်ဆိုရင်ရေရကြတော့ဟိုရာသီဥတုအေးတဲ့ခါမှာလည်းမတောက်ဖြစ်ဘူးရာသီဥကူတဲ့အချိန်ကျရင်လည်းနှင်းမောတယ်ဆိုပြောလဲခါကျရင်လည်းမတောက်ဖြစ်ဘူးပေါ့နော်ဒါအဲ့အချိန်ကျရင်ရေထဲကခန်းတော့ပြောမှာမျက်နှာတွေကအတိုင်း6တဲ့ဆိုရင်ဒီမှာမူရောသမားနဲ့လောက်တိုင်းဒီမျက်နှာပြည့်လေးသုံးပြရတယ်ခင်ဗျာနော်ဘုံဘုံဝင်ခါက3,500ဆိုချင်းတိတ်မျက်နှာပြည့်လေးဆိုလည်းတားဆုံးလို့ဖြစ်လို့အော်မောင်မောင်ကျေးဇူးများကြပါတယ်ရှင်ပြာလေးပါခင်ဗျာဆောင်းလေးကဖိုင်းလေးလေပါဟုတ်တယ်မောင်ကစီစီလာလို့ညာပါဟုတ်တယ်ဖိုင်းပေးလိုက်ပါဖိုင်းပေးပါဒီဒီလိုမျိုးလေးပေါ့နော်ဒီလိုတိတိနဲ့တိတိအတွက်ဆိုဒီလိုမျိုးလေးလားနော်ဒီ3မျိုးနော်ဟုတ်တယ်နော်တိတိအတွက်ဒီမှာမျက်နှာတက်လေးရဲ့ဒေါနာလေးရဲ့စူရန်လေးပါမမဝင်းဝင်းခံကျေးဇူးများကြပါတယ်ခင်ဗျာမတင်းကျော်တယ်ပိတ်ကောက်လို့ရရလို့ဒီဘက်ကလာဖိုင်းလေးအားပေးပါမယ်မမတင်းတင်းကျော်မမတင်းတင်းကျော်ဗာလီမိသားရလေခင်ဗျာခုနကယူပြီးဦးမယ်ဆိုရဲဟာတော့ယူပြီးမိနေတော့ဟုတ်ပြီမက်ဆေ့ချာကိုလောင်ပြောက်ဆိုတော့လှမ်းဟိုင်းလိုက်ပါမယ်အခုဟိုင်းလိုက်ပါမယ်ခင်ဗျာနော်ဒိုရီဆောင်ရတွေ့လို့ရခင်ဗျာသမ်းဆုံးချင်လို့ဖားပေးဆက်လို့ပါလား travel set travel set ဈေးနှုန်းပဲရှိပါတယ်အဲ့တော့လေစမ်းသုံးချင်တယ်ဆိုရင်ဒီတိုင်းပဲဝယ်ထားလိုက်နော်ဒီတော့ဟုတ်တယ်နော်မျက်နှာသိအင်စတောကြည့်လိုက်တာစမျိုးနဲ့တက်ပြီးတော့အကုန်တက်ပြီလေနော်နော်ဘာလို့လဲဆိုတော့ travel ဒီမှာဈေးနှုန်းလေးတွေကတင်လဲတင်တော်တယ်ဟိုဘယ်လိုပြောမပေးရတဲ့ဈေးနဲ့လည်းတန်တယ် quality လည်းကောင်းတယ်ပေါ့နော်ဟိုအားလုံးလည်းလှလဲလှသိနေတဲ့တက်ကြောင့်ဈေးနှုန်းတွေကချူချူတတ်တာလေးတွေရောင်းထားတယ်ပြီးတော့ဒီနေ့ရမှာဆိုရင်အထူးဈေးနှုန်းတွေတုံးတရားကိုင်းတော့ရှော့တာဆိုတော့ဒါ travel set တစ်ဆက်ဆိုရင်ကျွန်တော်တို့3-4,000တော့ရှိသွားမှာအဲ့တော့လေဒီမှာ WhatsApp flight တစ်မျိုးမျိုးနော်ဝတ်ချံကြောက်ချင်လို့ဝတ်ချံကြောက်ချင်လို့ဆိုရင်ညီလေးအနေနဲ့ဟိုအဆက်လိုက်လေးမလုပ်ချင်ဘူးဆိုရင်ဒီလိုလေးတွဲသုံးပြီးနော်ဝတ်ချံကြောက်ချင်တယ်ဆိုရင်မျက်နှာတက်လေးရယ်ကျူနာလေးရယ်အဲဘာလို့လဲစီဗန်လေးရယ်ပေါ့နော်စီဗန်အဲစီဗန်လေးအဆက်လေးတွေလိမ့်လိုက်နော်အဆက်တွေနဲ့စီဗန်လေးလိမ့်လို့လည်းရရတယ်ဒီသုံးမျိုးလေးရယ်နောက်ကျတော့ဝတ်ချံတိုးတဲ့ဒီမှာနော်ခြေလေးပေါ့နော်အဲဝတ်ချံတိုးတဲ့ခြေလေးပါသုံးပြီးပါခင်ဗျာanni collective credit jelly ဘောနော်ဒီ jelly ကိုတုံးပြီးဒီ jelly ကကျတော့ဝက်ချန်ထွက်လာပြီဆိုရင်ဒီမှာစာဝက်ချန်ရှိတယ်ဆိုရင်လည်းစာဝက်ချန်တွေဆိုရင်တချို့တွေဆိုရင်ဒီတင်းမှာမမဲခွက်လေးနဲ့ဝင်နေရပါဘောနော်အဲ့ဟာကိုတော့မမြင်နေတော့ဒီ jelly နဲ့တွုတ်ပေးလိုက်တွုတ်လဲဆိုရင်သူကတော့ auto ပြန်ထွက်ပြောင်းမှာအဲအဲ့လိုပေါ့နော်တောက်သွားလိမ့်မယ်ဒီနေ့တိလီက12,950 တူနာလီက2,300စီးရွှေရရရရရ
မတ်တင်းတင်းကြောင်းတော့ကွန်မန့်လေးပြန်မှန်ပြီးပါအောင်နော်ရှာရှာတွေ့လို့ဆိုင်းမလို့ပါအောင်ပါတွေ့ပြီတွေ့ပြီကြောက်သွားပြီဟုတ်ကဲ့ယူလို့ရတယ်နော်တစ်လုံးနဲ့ယူလို့ရတယ်ရရဲ့ဒီမှာယူလို့ရပါတယ်ခင်ဗျာနော်အဲတွေ့တင်းတင်းတွေ့ရတဲ့မျက်နှာတင်းလို့ဆိုရင်ဒီမျက်နှာတင်းတော့ကြာပါမယ်မညင်နဲ့မညင်နဲ့ဝက်ချံပေါက်တဲ့ချိန်ကျရင်ဟုတ်ပါဦးဟုတ်ပါကိုကဝက်ချံပေါက်ထားတဲ့ဟာကိုမြင့်ထားတဲ့အမဲဆက်လေးတွေရှိရဆိုရင်အမဲဆက်ရှိတယ်ဆိုရင်ကျွန်တော်တို့ဒီဒီဟာအမဲဆက်ပြောက်တယ်နော်ဒီမင်းတိကဝက်ချံအမဲဆက်ပြောက်တယ်ဒီမေယဒနာဝင်းကစီးရတယ်မေယဒနာဝင်းလေးကစီးတယ်ယူမယ်မစင်ကြလေးလာပြောပါခင်ဗျာမေယဆက်ကဘာနဲ့လဲဟင်ကိပင်းနဲ့လွှဲလို့ရတယ်ခင်ဗျာနော်ကိပင်းနဲ့လွှဲလို့ရတယ်ချက်ပေါက်လေးရင်လာပြီးပါတော့မင်းဆက်ကြီးလေးနော်ဟိုမောင်မင်းချက်ပေါက်လေးလာတယ်ဟာနေလေလေကိုဆိုတာညနေတည့်ရဲ့စစ်သင်းရင်းဖို့ပါတွဲပေးပါအဲ့ဒီတိပိနေမို့ဟာလေအဲ့ဒါဆက်လိုက်ယူလိုက်ရင်းတယ်ဟုတ်တယ်တော့ဘာဘာလေးတွေ့တယ်ဆနာအဲ့ဒါဆနာနဲ့တောင်းလို့ရတယ်ဟုတ်ကဲ့ဝတ်ချင်ဝတ်ချင်မို့တွေ့မင်းလာကြည့်ချင်းပါတယ်မူရောစပါမူရောစပါရဲ့ဂျူနာလေးရဲ့ဂျူနာပြီးရင်ဂျူနာပြီးမှလည်းစီရံလေးလိမ့်ပြီးစီရံပြီးရင်အဆက်လေးလည်းပြီးရင်ဟိုဝက်ချခွန်လေးလိမ့်ပြီးနော်ကျန်တော့အင်းရောက်ဝင်ချရပါတယ်နေနေဆိုရင်တော့ဒီပြီးတော့ဝေချွန်းနဲ့ဝေချူလေးပြီးရပါတယ်ဝေချင်ရအောင်ဝေရဟုတ်တယ်နော်ကေဘီတို့ဗန်ကင်းတို့နဲ့ဝေပြီးချင်ရပါတယ်ခင်ဗျာရတာပေါ့ရတာပေါ့နော်ကဲဒီမှာသစတော့ဒီလူလေးလည်းမသိဘာလို့ဆက်ပါလဲနော်မင်းဆက်ဒီလေးမင်းဆက်ရေငါ5မျိုးတစ်ဆက်ကို13,500မှာခင်ဗျာတင်းတင်းကြော်အားစားပြီးပါအောင်နားရောင်းပါရာနီတစ်ဆက်လိုက်ယူလိုက်တော့တန်ဟုတ်တယ်ရာနီလားဟလာဆက်လိုက်ယူလိုက်ဆက်လိုက်ရင်ပို့ပြောတန်တယ်မတော့ရတာလဲပို့ပြောမှာအာနိတင်လည်းရှိရဲ့တော့ပြောပြောမယ်ကြည့်ရပါဘူးရှိရပါတော့တမျိုးတမျိုးချင်းစီရသူရအားဒီတင်လေးကိုဟိုဒါဘောနော်မျက်နှာကိုဖြည့်ဆွက်ပြရဖြစ်ဖြစ်ကြတော့တတိယပုံပြရှိရင်သုံးလိုက်တဲ့ခါမှာပုံပြမှာကြည့်ရမှုလည်းရှိရပြန်တတိယမှုကပုံပြမြန်ဆန်တာပေါ့နော်တမျိုးချင်းစီခွဲသုံးမယ်ဆိုရင်ဟိုနှီးတာပေါ့နော်မန်နီထားတဲ့စီးပြီးမှပုံပေးပါအဲ့မန်နီထားစီးပြီးပါဘာလို့ရာနီဒီကတည်းကဟိုလာလိုက်ပါလားရာနီငါစင်ညာလေးလာလိုက်ပါလားနော်ဟောရာနီကယူပဲတဲ့ရာနီကိုဟိုင်းလိုက်မယ်နော်ဟိုအားနေချက်ပေါက်တာ။ Okay Rani. Okay messenger လေးကိုဟိုင်းပေးပါမယ်။နေလို့ရအောင်။ဟိုအားမသိသေးတော့ဟိုအားနေတာမသိသေးတော့ချက်ပေါက်တာ။ဒီနေ့ရအောင်ဖြစ်။ရင်းလေးရအောင်ပို့ပေးရ။ပို့ပေးမယ်နော်။ဒါနေချက်ပေါက်မှာရင်ဟိုင်းပေးတော့ဒီမျိုးသားချင်းသားချက်ပေါက်ကိုမင်းတက်ကတော့မင်းတက်ကဟိုတော့စီဒီမှလာနေရနော်။ဟမ်။โอเคว่ะนี่ตะช้าซีบีนี่ตั้วลงมาเลยตั้วไอ้ซีบีไปลาไกลเนาะอะกูเราก็เลยมาตินๆไข่ล่ะมาตินๆไข่ตะช้าไอ้มาม้าไอ้ซีบีก็ตั้วลงมาซิดีอ่ะม้าไอ้ซีบีลาเก็บไปนะเดี๋ยวแทกอ่ะเนเนติวัชแอนด์ด้วยซินดีลาได้เดี๋ยวแทกอ่ะเนเนติวัชแอนด์ด้วยซินดีมาเนเนติเลยต้องไปคีวีดีเนี่ยลุกได้เนาะเนเนติเลยต้องไปว่ะเค้าเนี่ยเนาะตัวเนเนติอ่ะวัชแอนด์ဝတ်ချံတို့အစီအခုတွေဆိုတော့ကျတော့အစားဝတ်ချံတွေလည်းဒါတက်တက်တာအတိတ်တက်တာနဲ့ပြောက်ကျင်းသေးတယ်နော်ဟာဒီနေ့ခါတက်ချာလို့ရပါလားဒါလေးဟုတ်ရာနီကျွန်တော်ရဲ့ CV လေးလာလိုက်ရပါလားနော်ဒီစားသွားလို့မရအောင်ဆိုရင်ကျွန်တော်ရဲ့ CV လာပြီးတော့မှကျွန်တော်တို့အဲ့ဟိုဟာ mock page ကိုပြန် share ပေးမယ်နော်အဲ့ဒါဆိုရင်ပို့ပြောမှဝင်ရတာလွယ်လိမ့်မယ်ထင်တယ်ဟုတ်ကဲ့ဒီမှာလေနော်မောင်းစီပီလေးလာပေးပါလားဟုတ်ပါတယ်တားစီပီကိုလာကြည့်ရအောင်ခင်ဗျာဘာလို့မစိုးတာဆိုတာဆိုချင်တယ်ဟုတ်ပါအမအမပါစနေအောင်ပါလို့ပါလို့မောင်းစီပီကိုလာခဲ့ပြီမောင်းတင်းတင်းညော်ဟုတ်ပြီမမရေတော့တားစီပီကလာခဲ့လိုက်တော့နော်ဒီမှာမန်နီယာလေးအမ်ဈေးကဘယ်လောက်ရှိမလဲတဲ့အော်လီဗာဂျင်းအော်လီဗာဂျင်းဈေးကဈေးကကျတော့သူ့မျိုးစားနဲ့လို့ရှိတာပေါ့ဥမာဂျန်နက်တစ်လေးဆိုရင်ဂျန်နက်တစ်ဈေးရှိတယ်ဘာဘာကိုသိချင်တာလဲခင်ဗျာနော်
Shinta. What did you do? Okay. Okay, ka. Okay, ka. เอาไม่ได้เอาไม่ได้เอาไม่ได้คุยเอาไม่ได้ห้วยบาลีเวทนาเลยครับเนี่ยเราไม่พี่บาวัดนี้จอหาให้มีชื่อว่าครับเนี่ยครับเอ้ยคุยยังไม่ได้นะเอ้ยคุยก็ยังไม่ได้มั้ยเนาะตะทีเพิ่นเป็นในเช่นครับยาวครับโอเคตารุเฟซบุ๊กละให้มั้ยวัดจะคุยโอเคครับเดี๋ยวตารุเฟซบุ๊กแชร์ไปให้นะ คือหนูมีคนนี้กาลียังใจเกดีกาลียังใจเกวันกูก็เลยวัชชันตะบาสรวัชชันนี่ขนาดนี้ถอดเลยสึกปี้ดีมุนนะครับพี่เป็นเวลาแล้วพี่เนาะพี่ก็ญาเอ๋ยตะตาเลยพี่วัชชันนี่ถอดๆลาเลยเนี่ยเนี่ยเนี่ยจอมเยอะแล้วก็ต้องเปลี่ยนไปบ่าวคือได้ตาเลยเนี่ยกูจอมนี่ได้เมสเซนเจอร์ลาไปบ่าได้แชทบอทกูลาไปบ่าครับเนี่ยกูนี่จอมนี่ คนนี้มาจริงๆแต่ตอนนี้ก็ไม่รู้ว่าทําอะไรอ่ะเพราะว่ามันจะไม่ได้ตัดสินใจอ่ะสิบีดาไปว่าช่วยมาสัญญาเลยล่ะไกลๆตอนเนาะชาติบิวตัวอะไรจะแค่ๆนี่เลยนะช่วยมาสัญญาเลยล่ะที่พูดไปเนาะไอ้ลูกนี่ล่ะกูบอกมั้ยอย่ามาสัญญาเข้าไปกูหาเลยนะเนี่ยพี่รู้เนี่ยเออโอเคครับอ่ะกูช่วยดูไอ้กูอีก อ๋อตะเสร็จดีอยู่มั้ยเนี่ยตะเสร็จดีอยู่มั้ยสอบดูเลยแหละดูเลยในบาลีอยู่มาแล้วดูตะเสร็จแหละดูตะเสร็จล่ะเนาะตะเสร็จส่วนใหญ่ตะติ้งตะตองคนละทองไม่จ่ายเลยฮู้ต้องพูดดูไรดีเนาะต้องพูดดูไรดีเด้อถ้าพูดย้อนตะบาลีเนี่ยดูครับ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 คร
မူရောသွားလေးနေက30မောင်ကြီးရဲ့ပေါင်းလို့ချင်းကြီးတင်လာပြီလား0 1 0 3ရအောင်မယ်0 1ရဲ့0 3ရဲ့0 3ရအောင်ဟုတ်တယ်1อ่ะ1มาพี่1มาพี่3อ่ะ3อ่ะว่ะဟုတ်ပြီခင်ဗျာเนาะ0 1ရဲ့0 3ရဲ့ရပါပြီခင်ဗျာအော်နေချင်းပေ့ချ်မှာလာဆက်သွယ်လိုက်ပြီเนาะအဲ့ဒါကိုပြောမှာတိကျတဲ့အဖြေကိုရရှိမှာဖြစ်ပါတယ်နော် KVD မြန်မာပြည်နဲ့တော့တမျိုးကကိုင်းကျော်မင်းကညီလေးပြောတယ် KVD မြန်မာတည်ရေတူနာရေโอเค SN အစီစီပါလေဟာကိုင်းအောင်မင်းနိုင်ကိုင်းအောင်မင်းညာဘယ်ဟာလေးကိုလေးချင်တာလေဟိုဘယ်လိုလဲကိုင်းကျော်မင်းကကိုင်းကျော်မင်းကမစင်ကြောက်လာပြီเนาะဒီသုံးမျိုးဒီတော့ဒီတိတ်กว่าဘာလို့လဲတိတ်တိတ်ညနေတိတ်ဒီက6000ဆိုတာဟုတ်လားအဲ့လိုပဲရပြီအဲ့ဒါလည်းတော့တော့တော့ဘာဖြစ်နေလဲဒါရန်ကိုယ်ကလည်းတိတ်တိတ်ပါလေကတော့ဟုတ်လားကိုယ်တော့ကိုကြောင့်မင်းသားလို့မစင်ကြလာတယ်။ဟုတ်လား။ဘာမစင်ကြလာလဲပို့ပေးလိုက်ပါဦး။ဟုတ်။ကိုကြောင့်မင်းက3မျိုး30တဲ့။3မျိုးကတော့9000နဲ့9000 9950။ဟုတ်ကဲ့ဒီလိုဒီလိုဆက်ပြင်တာ။ကိုကြောင့်မင်း။ရ။ဘာမင်းတစ်ဆက်ကဘယ်လိုလဲ။ဘာမင်းချိုချိုသိ။မမမချက်ချင်းတိုင်းတိုင်းမတင်ကြလို့လာပြီးပါအောင်နော်။မာမေတစ်ဆက်ယူမယ်ဆိုရင်မာမေတစ်ဆက်မှာဆိုရင်ကျွန်တော်ကမျက်နှာသစ်လေးကွာရယ်နော်။ကိုကဘာအတွက်သုံးချင်တာလဲ။ဝက်ချက်ပြသုံးချင်တယ်ဆိုရင်အစိမ်းရောင်။အသားရည်ရမ်းချောက်တယ်ဆိုရင်ဒီမှာအဝါရ။စီပြန်တယ်အစီရည်ပြန်တယ်ဆိုရင်ဒီမှာအပြာရောင်လေးသုံးပေး။နော်။ဒီမှာပလက်တီနမ်ပလက်တီနမ်ကျွန်တော်တို့ဒါလေးကပလက်တီနမ်ခရိုင်လေးပေါ့။အော်ပလက်တီနမ်ဝိုင်းချခရင်လေးဝိုင်းချရိုက်တာခရင်လေးကတော့ဖောင်ဒေးရှင်းက1နဲ့3နဲ့ရမယ်နော်ဖောင်ဒေးရှင်းကိုင်းနေရမယ်ဆလားကျွန်တော်တို့လေညနာလေးစကင်ကဲထားတဲ့အချိန်မှာနေရောညရောကိုယ့်ရဲ့ညနာရာရှိတဲ့အနံ့ကြီးကလုံးဝမွေးနေဆက်ဘဝအမကန်နေပြီးတော့ဒီပလက်တီနမ်ဝိုင်းချရိုက်တာခရင်လေးကအနံ့လေးတင်းတင်းလေးနဲ့ရင်မွေးမွေးလေးပေါ့နော်ဒါတော့လုံးရရလားနေမော်ရီဒါရရသုံးရရခင်ဗျာ
်ဆက်ပြီးတာဟုတ်တယ်ယူရီဆိုရင်တစ်ချက်ပြောပြပါအောင်လက်ကုတ်လေးတွေဝိုင်းကြည့်ရအောင်ဟာနီဟဲ့လို့ဒီနာသူဆိုင်မမဆေဝင်းကျဲမှဝင်းမုန်းစက်ကလေးတွေစုတ်ကျစော်ဘူးပလောလာပါပါလေအခုမှပဲသိချင်းစွာဟုတ်ပါဟုတ်ပါติ๊ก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 မာချက်ပါကိုလာခဲ့နော်ဒေါ်တင်းတင်းခံရေဒေါ်တင်းတင်းခံရတရားဒေါ်တင်းတင်းကြော်အတင်းတင်းကြော်တရားနော်နော်ဟုတ်ကဲ့ဒေါ်တင်းတင်းခံကဒီမှာ water essence လေးရေတင်းတင်းမြင့်တိလေးရေဟုတ်ကဲ့ messenger လေးကိုလာပြီးပါမောင်းရဲ့ messenger လေးကိုလာပြီးပါခင်ဗျာရာနီယာထည့်ယူလာလားမက်ဆေ့ချာမှာလာပြောပြီနော်ကျွန်တော်တို့ comment လေးမှာလင်းလေးချပေးထားတယ်ဟုတ်ဆိုသူမက်ဆေ့ချာရောက်သွားပါပြီမောင်ရဲ့မက်ဆေ့ချာလေးတော့ပြောတယ်ဆက်ပါလာမောင်ရှင်တို့လည်းလာပြောပါလေမိကလင်းလေးချပေးထားတယ်အဲ့ချက်ကိုဝင်လိုက်နော်မောင်ရှင်တို့လည်းလိုက်မက်ဆေ့ချာလာပေးပါလို့နော်တိုင်းမက်ဆေ့ချာလေးကိုလာပေးโอเคต้องอยู่เสร็จตารุจีมาลาเจอท่าแล้วครูแทบเยอะเลยนะครับโอเคนี่แค่อ่ะเน้นๆที่อโปทุกทีเนาะมันไงล่ะมันไงล่ะอ๋อฮะဆက်ကြပြီပါဘာ။အော်မီးဘယ်နည်းနဲ့ပို့တူထည့်ပေးဟာကိုကအာရာနီရာနီအာကိုကအဲရာနီယာမေးတာကိုကညင်အောင်ပြန်ပြီးမမတ်ပြန်။ရာနီယာနည်းနဲ့တည်းဒီကူနဲ့အကိုထည့်ပေးတော့တဲ့။နောက်ထပ်တဲ့နောက်ထပ်တစ်ဆက်ထပ်ဝင်ထည့်ပေးမယ်။နော်။နောက်ထပ်တစ်ဆက်ဝင်ထည့်ပေး။ဒီမှာငါမြတ်ကဆက်လုံးနေတဲ့ညနေ7:00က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 
်ဆက်သုံးနှစ်သုံးနှစ်ဟာဆိုရင်အဲ့ဟာသုံးလို့ရတယ်နော်သုံးလို့ရဆက်မုံမုံမှာဆက်ဆက်မှာဆိုတာအဲ့ဒီခါကိုပဲမျက်နှာသစ္စာပြပဲကလေးကလေးသုံးမဲ့ဟာကလေးအတွက်တမျိုးပဲကလေးအတွက်မျက်နှာသစ္စာပြတဘူးတက်တက်ထည့်ပြီးပါအဲ့တော့သူကကလေးအတွက်ဆိုရင်ဒီဟာလေးတော့သုံးရတယ်နော်နော်ကလေးတက်လေးဆိုရင်ဒီမင်းတက်လေးပဲမဟုတ်လားဘူးဟောလေးရတယ်ဗျာခြွေလေးရခြွေရေးလေးရတယ်ခြွေဟုတ်တယ်နော်ဒီမှာခြွေကြီးလေးလေးရဒီရလေးအဲ့မှာမတူအောင်ဒီဟိုကနှစ်မျိုးလုံးတော့သုံးလို့ရတယ်ဒါပေမဲ့မတူအောင်ဒီနှစ်မျိုးလုံးယူလာလို့ပေါ့နော်ဒါဆိုရင်ကိုကြိုက်ကြတော့သုံးလို့ရတယ်ဟုတ်ဟုတ်ဒါမီယာဝင်းချိန်မှဝေမိုးစက်ကလေးတွေဆိုတဲ့ဆိုဘူးဘလို့လားကြောက်ဝင်မဟေးရဲ့တွေးမတွေးမတွေးရမစင်ညာလာနေတယ်ဒီနေ့ဒီရှိလို့လေမဆွေရင်ကြီးနေတယ်ဆိုရင်ဒီကနေပဲတစ်ခါပြောလိုက်မယ်ဒီနေ့ဒီရှိတယ်ဆိုရင်မျက်နှာတွေလုံးပြီးမှမနော်ဒီမှာဒီနေ့မျက်နှာတွေရှိရဲ့ဒီနေ့မျက်နှာတွေက16100နေရမယ်ဒီနေ့ညမှာဝယ်ပြီးမျက်နှာတွေလုံးပြီးရင်ဒူနာလေးလုံးပြီးမှမဆွေရင်ဒူနာလေးလုံးပြီးရင်ဒီမှာစီဝါလေးစီရလေးတော့ပဲစီရလေးအဆန့်လေးလိမ့်ပြီးရင်ဘာချာလေးလိမ့်ပြီးမမျိုးယူလိုက်နော်ဝါလေးမစင်ကြလာပြီလားမစင်ကြလာပြီပါမစင်ကြလာပြီပါခင်ဗျာနော်ကျွန်တော်တို့ကဟိုချက်ပေါက်မှာလာမှကျွန်တော်ကွန်ဖန်လုပ်ပေးရဖြစ်ပါတယ်ငွေလေးကဖုန်းနံပါတ်ရအောင်
ာတော့နည်းနည်းလေးပေါ့ဒီကဘုံပုံမှုဟာတော့ဆက်ဆက်တာဘယ်လိုပြောမလဲအဲ့ဒါလေးမက်ဆန်ဂျာလေးလာပြီနော်ဟမ်ဒီကနေလာပြီလာလေးလာပြီရှေးကားရောလူတွေကတွေ့လို့ကြော်ရင်ဝါချွေကောလက်တပ်ပေါ်ချိုးစားနေခါလေသူရိစုံနဲ့တွေ့လို့ရခဲ့တယ်အတိမုကြောင်တာရှိလားအရှိရပေါ့စီစီကတော့ဒီလိုတမ်းနေတာပါအမတင်နေခိုင်းပါဘူးကျော်လိုက်တော့ကျော်လိုက်တော့โอเคဒီတော့ဒီတော့မိနေမှာဆုံးလို့ကဲလက်မလဲနေဘူးဟုတ်ပြီအစီဝူးထွက်တဲ့သူတွေဆိုရင်ဒီမှာ KVD မျက်နှာသိလေးသုံးပြပါမျက်နှာသိလေးသုံးပြဒုနာလေးသုံးစီပါလေးလေးအဲသုံးမျိုးသက်သက်ဆိုရင်ရတယ်သုံးမျိုးသက်သက်လေးလေးမျိုးဆိုရင်ရတယ်ကိုကြီးကျော်မင်းရရောသင်ပြတော့ရလားကိုကြီးကျော်မင်းကိုကြီးကျော်မင်းလာတယ်ဟွာသုံးမျိုးကြီးကျော်မင်းသက်သက်ကငွေသွန်းကြီးကြီးရဲ့မင်းဆက်ဝေလေးပြီးတော့ဒီလိုကိမင်းမင်းဆက်ကြည့်ကြရပါလေ။ပြောက်တဲ့နေလေနိုင်အောင်ကြီးတဲ့လူသားလေး။အတီးကြီးဖုန်းပန်းနေစိတ်ကားနေဒီနေ့ဒီကတည်းအော်မနေ့လေတရားမှလည်းမဆက်ဘူး။တော့ဒီလိုလုံးမျိုးလုံးမှတော့မျက်နှာသိတာပဲခါနေ။ဒီကီဝီဒီကီဝီဒီလေးဟုတ်တယ်ตัวอะไรนี่ดีหลอกพี่เหรอเนี่ยเอาฉันล่ะเมเสร็จเลยสิเอาฉันนี่อ๋อยาเลยยาเลยโตเค้าอ่ะ5မျိုးบลาเลยมาถุย5မျိုးเออตัวติ๊ดๆสิติ๊ดๆตั๋วจัดแล้วผมก็บล็อกจัดมาดิติ๊ดๆตั๋วจัดแล้วว่าย้ายแล้วมั้ยดิ3,000แล้วย้ายแล้วเนาะเออครับเน้นๆเลยย้ายเลย3,000ป่ะเนาะตะไถ3000จ่าวามั้ยหมาตะไถ3000 5မျိုး34เลยตะไถ3000มั้ยโหประมาณสุยตะไถ9000จ่อแล้วจ่าเลยだแม้4000แล้วตัดตาวายตะไถ3000เนี่ยยะทีนี้ญาติญาติไปยะเลย5မျိုး34หมา5မျိုး33น่ะหมาตวย5မျိုး33น่ะปูပြောก้าวเนี่ยรานี่3นี้เลยฉะนั้นก็ปูเลยนะหอหมารานี่รานี่เนาะ3นี้ก็รอพี่ส่งนี่โหตรุมองเยฉะบอกเนี่ยนี่ชินชินไปต่อบาเลยเนาะชิปะไปต่อบาเลยนะเนาะ5မျိုး30ကိုမမတွေးမမတွေးလိုင်းလေးကိုကြည့်နေဆိုရင်5မျိုး30ကို33000ပါခင်ဗျာเนาะကိုကြီးတော်မြတ်ကီဝီရဲ့တော့မပြောပါဘူးကီဝီရဲ့တဲ့ဟိုတူနာရဲ့စီရယ်တူနာရဲ့စီရယ်ကိုကြောင့်မင်းတို့ဟုတ်ကဲ့အော်ဒီမှာเนาะ5မျိုး30မမတွေးเนาะ5မျိုး30ကဒီလိုမျိုးလေးပါသူကမင်းနဲ့တက်ဒီမှာကျတော့မင်းနဲ့တက်ကဟိုတင်းနေပေါက်တင်းနေပေါက်တယ်ဆိုတော့တင်းနေပြောက်တဲ့ဟာလေးရယ်တူနာလေးလေးပြီးရင်ဒီမှာ essence လေးလေးပြီး essence လေးဟိုဒီ serial လေးရင်လေးပြီးပေါ့နော် serial ပြီးရင် essence လေးရင်ပြီးရင်ဒီမှာ moisture လေးပြီးနောက်ဆုံးမှာ moisture လေးနဲ့အုပ်ထားလိုက်တော့နော်အဆိုးတက်လေးပြည့်ပေးထားလိုက်တမျက်နာလုံးနော်မျက်နာကိုအဆိုးတက်ပြည့်ပေးထားလိုက်မှု့အီညာပဲဒီနော်တခြားဘာ makeup မှာလိမ့်ကြမလို့အဲ့လိုလိမ့်ထားလိုက်ရစင်ဟာဟာခဏနေကြရင်နောက်ဆုံးတစ်ယောက်တစ်ပေါင်းမဲဖောက်ပြီးမယ်တဲ့မောင်ကဝယ်မယ်ဆိုရင်ဝယ်မယ်ဆိုရင်မြန်မြန်ဝယ်ထားကြနော်ဟုတ်300ရာခိုင်နှုန်း discount ဒီတင်ညတညပဲရတာနော်ခဏနေကြရင်မဲဖောက်ပြီးသွားရင် like ကပြီးတော့မှနော်မြန်မြန်ဝယ်ထားမြန်မြန်ဝယ်ထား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 ဟောတာမမဖေးကြည့်နေရဆိုရင်တပြက်ပြက်လေးပဲ9မိနစ်ဆက်ကတသိန်း3000အတိနဲ့ပေးလိုက်ပဲနော်ဟိုတသိန်း9000ကျော်ဦးတသိန်း3000နေရမယ်နော်မလေးရှားပို့ပေးလားဆိုတော့မလေးရှားဆိုရင်ဟုတ်မလေးရှားလားยาล่ะแชมป์นี่วีดีไลน์มั้ยเนาะไส้เด้เฮ้ยดิฉันนี่อ๋อไอ้มาเด้ตุลีอ่ะไอ้ตะชิ้นเนี่ยไอ้มาตุลีอ่ะไอ้ด่าเด้อะแล้วกะลีบันนี่เลยย่าหาเด้กะลีลีนี่ตัวเลยละยามไปมาเฉยเวียนอ่ะมั้ยเนาะกะลีบันนี่เลยด่าเด้အာဟုတ်ပြီဒီ9မျိုး30ကတင်းတိတ်လေးရကြတော့သူက36000တစ်ထောင်ဖြစ်တယ်ဟို16100ဖြစ်သွားတဲ့အတွက်ကြောင့်လို့လေသူကဒီ9မျိုး30ကို33000အတိနဲ့ကျသွားတယ်ဘုမသိနော်ဟာလက်ပြီးသူရဲ့ဘာပြုတ်နေလဲ
ော်ဒီရောဆက်ပါကိုပို့လာပါဗျာရောဟုတ်ကဲ့ပါဒီကောင်းပါရှင်လေးရပါပါတယ်ဟောမိတ်တော်ညီမကဲကျေးဇူးများကြီးကျပါတယ်ညီမလေးဝင်းလင်းဝင်းစကရင်ရှော့လေးရပြောပါကျွန်တော်တို့အဲမောင်ရဲ့ page မှာဖုန်းတွေတောင်းလာယူပေးပါခင်ဗျာနော်ဝင်းလဲမွေညီမလေးဝင်းလဲမွေ screenshot လေးရိုက်ပြီးတော့မောင်ရဲ့ page မှာလာပြီးတော့မှဟိုဖုန်းပြီးတောင်းလာပြီးတော့မှယူလို့ရပါတယ်ကျွန်တော်တို့ဒီနေ့ညရောင်းချပေးနေရတော့မောင် skin care လေးတွေကိုရောင်းချပေးနေရဖြစ်ပါတယ်မောင် skin care လေးတွေမှာဆိုရင်ကျွန်တော်တို့ဟို watchan အတွက်ရဲ့ mmt watchan အတွက်ရဲ့နောက်ကြတော့အစီပြန်တဲ့သူတွေရဲ့အသားရည်ချောက်တဲ့သူတွေအတွက်ရဲ့ကျွန်တော်တို့ညနေတက်လေးရှိတယ်ဒါဆိုရင် watchan အတွက်ညနေတက်လေးဒါကြတော့အစီပြန်တဲ့သူတွေအတွက်ပေါ့နော်ညနေတက်လေးပါခင်ဗျာနော်ဒီနေ့လေးနောက်ကျတော့အသားရေချတဲ့သူတွေဆိုရင်မူရောသဘာဝနဲ့ဖြစ်တယ်မသုံးပြရတယ်။ပြီးရင်တိတိတ်တွေအတွက်ဆိုရင်တိတိတ်သမားတွေအတွက်ဆိုရင်ဒီနေ့နေ့တွေသုံးပြရတယ်နော်။ပြီးရင် essence လေး water essence လေးပါတယ်။နောက်ကျတော့ toner လေးပါတယ်ပေါ့နော်။ကဲ toner လေးပါတယ်။ဘဝထွေးရလားမျိုးဒီမဲ့အခုသွားပေးပါဟုတ်ကဲ့လား။ကဲညီမတို့ serum လေးပါတယ်နော် serum လေးရှိတယ်။နောက်ကျတော့ serum ရေနောက်ကျတော့ကျွန်တော်ဒီမှာဆိုရင် white shower cream လေးပေါ့နော်။platinum moisturizer currently ကတော့တော်တော်လေးလေးလို့ပြောတယ်အနံ့လေးလေးမွေးတယ်နောက်ကြတော့ကြားလေးလိမ့်သားပြီဆိုရင်ကြီးကြီးလေးလေးကြောင်ကြောင်တင်းတင်းလေးနဲ့ပေါ့နော် moisturizer လေးကတော့ကောင်းတယ်ပြီးရင်ဒီမှာဆိုရင်ကျွန်တော် watch and အတွက်ဂျယ်လေးပေါ့နော် watch and ပေါက်တဲ့တူလေးဆိုရင် watch and 2တဲ့ဂျယ်လေးပေါ့နော် watch and ပြည့်စုံတဲ့ဂျယ်လေးရှိပါတယ်ဒါကတော့ကျွန်တော်ဒီနေ့ညတော့ပြောပြပေးတော့အားလုံး mouse skin mouse skin care လေးကိုကျွန်တော်ပြောပြပေးတော့ဖြစ်ပါတယ်ဟိုပုံပြချင်းနဲ့ဟိုကိုသုံးချင်းနဲ့ပုံစံလေးရှိရဆိုရင်အသေးစိတ်တွေကိုကျွန်တော်တို့ခုံးမှနေမှလင်းလင်းချပေးထားရင်မောင်းရဲ့ page မှာသွားပြောမှမင်းညာဆက်သွယ်ဝယ်ယူလို့ရပါတယ်ဒီနေ့ညတညပဲ300ရာခိုင်နှုန်း discount ရပါမယ်ခင်ဗျာနောက်ရက်နောက်ရက်တွေဆိုရင်လုံးဝမရတော့ပါဘူးအဲ့တော့မြန်မြန်ဝယ်ထားကြပါလို့ပြောချင်ပါတယ်ကဲ24နာရီအတွင်းအရင်ချစ်တယ်ဆိုရင်တော့2ရက်ကူးယူသွားနိုင်တယ်နော်ဒါကကျပြောတာအဲ့တော့မြန်မြန်ဝေထားသိချင်ပါလေခင်ဗျာ။ကဲအဲ့တော့ဒီနေ့ညမှာဝေယူပါပြီးတဲ့ကြောက်ချီတိုင်းရောတချို့ပါပြီးတဲ့ကြောက်ချီတိုင်းပါ။ကျေးဇူးများကြီးတင်ရှိပါရခင်ဗျာ။ Mount Skin Care Cosmetic လည်းဒီထက်မကအများကြီးရောင်းပေါင်းပါစေ။ဒီထက်မကအများကြီးအောင်မြင်ပါစေခင်ဗျာ။ကဲဒီနေ့ညမှာစကင်ဝေယူပါပေးကြရဲမောင်းရဲ့အသေးချော်လေးတွေဟေးနော်မောင်းရဲ့အသေးမန်းလေးတွေပေါ့နော်။ကျေးဇူးများကြီးတင်ရှိပါရ Good night ပါအကောင်းဆုံးညနေပါခင်ဗျာ။ဆက်တာ။